တရားပြည်နယ်မှာရှိတဲ့လူထုမကောက်မြန်မာနိုင်ငံလုံးမှာရှိတဲ့လူထုတွေရောနိုင်ငံရဲ့6မှာရောက်ရှိနေတဲ့ပြည်သူလူထုတွေရောကျွန်တော်အခုဒီမှာစုရောက်နေတဲ့ကျွန်တော်ပြည်သူရဲတွေကပြန်ပြီးတော့ကွန်ပျူတာတွေနဲ့ကျွန်တော်တို့တပ်ဖွဲ့ကူတော့ဒီကြပါပြပါလေအားလုံးဒိတ်ဒီတူပါဝါနိုင်ငံတော်မှာအာဏာသိမ်းအစိုးရကိုစန့်ကျင်ဆန္ဒပြနေစဉ်အတွင်းမှာပဲပြည်ခိုင်ပြိုးနဲ့မိဖက်အင်ဟာ1000နီးပါးဟာတပ်မတော်ထောက်ခံပွဲကိုဒီမနက်မှာပဲပြုလုပ်ခဲ့ကြပါတယ်။တပ်မတော်ထောက်ခံသူတွေဟာပသိမ်မြို့အမှတ်3ရပ်ကွက်ကန်တာယာကွင်းအနောက်ဘက်မှစတင်ပြီးတော့စတင်လဲဆန္ဒပြခဲ့ကြပါတယ်။ရပ်ကွက်နေပြည်သူတွေကလည်းတန်ပုံးတီးပြီးတော့တံပြန်ဆန္ဒပြခဲ့ကြတာကိုတွေ့ရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကတော့ဆီယနာရှင်ဆန္ဒပြပွဲမှာမွန်းညင်းမြို့နယ်အခြေခံပညာဌာနကဝန်ထမ်းများမွန်းညင်းတက္ကသိုလ်နဲ့မွန်းညင်းနည်းပညာမှဆရာမများမိရထားဝန်ထမ်းများလျှက်စစ်ဝန်ထမ်းများအစရှိတဲ့အစိုးရဌာန10ခုအပါအဝင်ကချင်လူငယ်တွေကလည်းပူးပေါင်းပါဝင်ခဲ့ကြတယ်လို့သိရပါတယ်။လူ9ဦးထက်ပိုမစုရဆိုတဲ့မွန်းညင်းမှာလူပေါင်း300,000ကျော်ဆန္ဒပြခဲ့တယ်လို့လည်းသိရပါတယ်။စကိုင်းတိုင်းဒေသကြီးမုံရမြို့မှာဆရာနာရှင်ကိုစန့်ကျင်ဆန္ဒပြတဲ့အနေနဲ့ဌာနဆိုင်ရာဝန်ထမ်းအသီးသီးကပါဝင်လာခဲ့တာကိုတွေ့ရပါတယ်။ဒီနေ့မှာဆိုရင်မြမစီးပွားရေးဘဏ်မုံရမြို့နယ်စုပေါင်းရုံးစတဲ့ဌာနဆိုင်ရာရုံးခွဲတွေချိတ်ပိတ်ပြီးဆန္ဒပြခဲ့ကြပါတယ်။လူပေါင်း9သိန်းထက်မနည်းဆန္ဒပြတာကိုတွေ့ရပါတယ်။နေပြည်တော်မှာရဲအရာရှိတဦးက19နှစ်အရွယ်မိန်းကလေးကိုအသေးအချာချိန်ရွယ်ပြီးခေါင်းကိုတနက်နဲ့ပြစ်ခတ်ခဲ့ပြီးတဲ့နောက်ကတင်1000စိမ်းရုံပေါ်မှာတေဆုံးသူနဲ့မချာအခြေအနေရှိတယ်လို့ဆိုပြီးစေဘက်ဆိုင်ရာကျွမ်းကျင်သူကပြောပါတယ်။အဆိုပါမိန်းကလေးရဲ့ပုံကိုရန်ကုန်မြို့လဲတန်းကုန်းကျော်တရားပေါ်မှာထိတ်ဆွဲထားခဲ့ပါတယ်။စစ်အာဏာရှင်ကိုစန့်ကျင်ဆန္ဒပြတဲ့အနေနဲ့ရန်ကုန်မြို့ကဟော့ပေါ့ဆိုင်ရင်ငိမ့်ညမ်းစွာဆန္ဒပြတဲ့သူတွေကိုလည်းတွေ့ရပါတယ်။ဒီနေ့တာမွေအဝိုင်းနာမှာစစ်အစိုးရကိုစန့်ကျင်ဆန္ဒပြတဲ့အနေနဲ့ဂီတဆိုတာပြည်သူတွေအတွက်အာဏာရှင်တွေအတွက်အများဆိုတဲ့စာမုတ်တွေနဲ့အတူဂီတာတွေတီးခတ်ဆန္ဒပြနေကြတာကိုကြည့်ရှုကြရအောင်ပါMizzima TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်ရှင်။
ဒ
ရဲ့နလာ2021ကွညံကုန်းမျိုးရဲ့ဆန္ဒထုတ်ဖော်မှုမြင်ကွင်းမှာကွညံကုန်းမျိုးအဝိုင်းကနေပြီးတော့မြို့မဈေးလမ်းကိုဝင်ပါတယ်လူကြီးကတော့တသိန်းလောက်ခံမှန်းလို့ရပါတယ်ဒါတော့နောက်ကအမိုက်သိန်းပွဲဖြစ်ပါတယ်ကျိုးသီးစိတ်တဲ့ကိုအမိုက်များလက်လံကောက်ခံခြင်းဖြစ်ပါတယ်ဒီနေရာကတော့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့ရွေးကောက်ခံနယ်မြေဖြစ်တဲ့ရန်ကုန်တိုင်းဒေသကြီးကော်မှုမြို့နယ်ကအာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုမြင်ကွင်းဖြစ်ပါတယ်10 ရက် 2 လ 2021ရန်ကုန်တိုင်းဒေသကြီးကော်မှုမြို့နယ်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့ရွေးကောက်ခံနယ်မြေဖြစ်တဲ့ကော်မှုမြို့နယ်မှာအာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုမြင်ကွင်းဖြစ်ပါတယ်10 ရက် 2 လ 2021ရန်ကုန်တိုင်းဒေသကြီးကော်မှုမြို့နယ်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့ရွေးကောက်ခံနယ်မြေဖြစ်တဲ့ကော်မှုမြို့နယ်မှာအာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုမြင်ကွင်းဖြစ်ပါတယ်10 ရက် 2 လ 2021ရန်ကုန်တိုင်းဒေသကြီးကော်မှုမြို့နယ်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့ရွေးကောက်ခံနယ်မြေဖြစ်တဲ့ကော်မှုမြို့နယ်မှာစံတော်ထုတ်ဖော်မှုမြင်ကွင်းဖြစ်ပါတယ်အာဏာရှင်စန့်ကျင်ရေးဒီနေ့မြင်ကွင်းမှာတော့ထွေအုပ်ကျန်းမာရေးပညာရေးကျောင်းသားသမဂ္ဂများနဲ့လွှတ်တော်ကိုယ်စားလှယ်များပူးပေါင်းပါဝင်ဆောင်ရွက်လာပါတယ်လူကြီးအနေနဲ့တော့ခန့်မှန်း2သိန်းဝန်းကျင်လောက်ရှိမယ်လို့ယူဆရပါတယ်တပိတ်ဆီအားလာခြင်းစနစ်ပြန်ရုံးပြောင်းလို့ရန်ကုန်တိုင်းဒေသကြီးကော်မှုမြို့နယ်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့ရွေးကောက်ခံနယ်မြေအာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုမြင်ကွင်းဖြစ်ပါတယ်ဘူရကြီးမင်းရတော့စေဦးစီးဌာနဖြစ်ပါတယ်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့ရွေးကောက်ခံနယ်မြေဖြစ်တဲ့ရန်ကုန်တိုင်းဒေသကြီးကော်မှုမြို့နယ်မှာအာဏာရှင်စန့်ကျင်ရေးထုတ်ဖော်မှုမြင်ကွင်းဖြစ်ပါတယ်တန်ပို့ဘောကွာ
ဒီလူတွေပူပေါင်းပြီးတော့တာတာပြအရေးဖြစ်ပါတယ်ကျွန်တော်တို့ဒီလွတ်လပ်တဲ့ဒီမိုကရေစီကိုလောကနာပြည်သူရဲ့အခုတော့ကျွန်တော်တို့အင်အားဖြတ်တဲ့ဒီမှာဒီလူတွေဝင်ရတယ်ကျွန်တော်တို့တိုင်းပြည်ပြည်ရဲ့မိုးလေးကြောက်ရပါတယ်10 ရက်နေ့2လပိုင်း2021မှာကျွန်တော်လောလုံးမြို့မှာကျင်းပနေတာဖြစ်ပါတယ်ခင်ဗျ။လောလုံးမြို့မှာစစ်အာဏာရှင်စတင်ရေးတောင်းဆိုနေတာဖြစ်ပါတယ်ခင်ဗျ။ဝန်ထမ်းမုံစုပါဝင်လာတာကိုလည်းတွေ့ရပါတယ်ခင်ဗျ။ဝန်ထမ်းမုံစုပါဝင်လာတာကိုတွေ့ရပါတယ်ခင်ဗျ။ဒါရှိရတော့ကျမ်းမာရေးဝန်ထမ်းတွေဖြစ်ပါတယ်ခင်ဗျ။နေဖြစ်ပါတယ်ခင်ဗျ။ဒီနိုင်ဝန်ထမ်းတွေအများကြီးပဲပုံပေါ်လာတာတွေ့ရပါတယ်ခင်ဗျ။ကျွန်တော်တို့မျိုးနယ်ကပညာရေးဝန်ထမ်းတွေဖြစ်ပါတယ်ခင်ဗျ။လောင်းလို့မျိုးနယ်ပါဗျ။ပညာရေးတိုက်တွန်း
ထိုးလူရဲ့ခရကုန်ဆက်ချင်လို့
က
ကိုရိုင်းနာကျင်စရာကိုမရွေချေတယ်တင်ကားလေးပြောပါနိုင်ဖို့ဘဝတစ်ခုလုံးကိုပေးကစတေးကရဲ့အန်ဒီရဲ့လမ်းမများပေါ်मेंမူမေမျောပါစေအန်ဒီရဲ့ကိုခုံမင်းစွာဆွဲလန်းညီတွေစေကြာခင်မှာဝေဒနာတွေရဲ့ဒုက္ခပြဿနာများရဲ့ I'm on my soul ဒီညတွေတဲ့ယောဂအားငယ်အထီးကျန်ခြင်းနဲ့လဲပြိုစေ Oh မိသားစုနဲ့တကယ်ချင်းမဝဲခြင်းလူတွေညနာလဲကွယ် ပြန်ကြိုးစားခွင့်ပြုပါဖိနေလို့ဆန်းစွမ်းနေရုံးထုတ်ခွင့်ပြုပါတော့လင်းချက်တော့ဆုံးတဲ့နေတခါပြန်လို့ထားခွင့်ပြုပါတို့အားရဲ့ချစ်တွေနဲ့ဒီချင်ကလိုက်ပါတော့လင်းချက်တော့ဆုံးတဲ့နေရှင်မတွေ့တာဆွမ်းကုန်တောက်ပါတော့အနာခံစူးစမ်းမင်းတို့အဆုံးမဲ့ပျော်ရွှင်မှုတွေရောက်လာတော့မှတည်း Please believe in yourself မင်းမရတဲ့ရှေ့ကိုဆက်အတိတ်ကနာကျင်စရာတွေမေးလို့အမောင်ကရုံးကထွက် That girl swear the move ကိုမြင်နှုတ်ဒေတာတကရှင်ထုံးလူပြတဲ့ကံကောင်းချင်ကိုနားလိထားတဲ့အမောင်တွေကလည်းလင်းတော့sexy I like တော့လူတီတစ်ချိန်ပဲဆိုပြီးတော့ text show me အာယုံကြောဒီကမြတ်နာစရာဘူးရေးစိနဲ့ဝေးရထွက်သွားပါ Gonna go come in load on me tonight Sang the rain out in Zolly one day you tire me အလွယ်လွယ်လေးလို့တွေ့ထင်ပြီးလေးစမ်းသက်ကြောတစ်ခါပြန်ရုံးကထွက်နိုင်ဖို့ခက်ခဲအန်ဒီရဲ့ကလက်ကမ်းမှာပဲဘဝကပြည့်ပြူလွယ် Is it got you re my soul low like bane Solo line Kampian ka na you bali low ka na return Not just holding in your go catch your look yoga me pya yaw la kwe only thousand again baby sweet yeah be my
ဟုတ်ကဲ့ပါခင်ဗျဒါကတော့ရန်ကုန်မြို့စုလေဖျားရှင်းမှာဒီနေ့ဖေဖော်ဝါရီလ10ရက်နေ့မနက်ပိုင်းဆန္ဒပြနေကြတဲ့မြင်ကွင်းဖြစ်ပါတယ်အခုမြင်ကွင်းကတော့ဒီရန်ကုန်မြို့စုလေဖျားရှင်းမှာဆန္ဒပြတဲ့သပိတ်စစ်ကြောင်းတွေဟာတဖြည်းဖြည်းရှီတက်လာနေကြတာကျွန်တော်တို့တွေ့ရပါတယ်နောက်ပြီးတော့ဒီတချို့ဟာဆိုလို့ရှိရင်တော့ဒီစုလေမှာမဟုတ်ပဲဒီတိုင်းရက်ွက်တွေထဲမှာပတ်ပြီးတော့ဆန္ဒပြနေကြတဲ့မြင်ကွင်းအနေအထားကိုလည်းကျွန်တော်တို့မြင်တွေ့ရပါတယ်ဒီမှာကျွန်တော်နောက်မှာမြင်ကွင်းကတော့ဒါရန်ကုန်မြို့စုလေဖျားရှင်းမှာဆန္ဒပြနေကြတဲ့မြင်ကွင်းပါအခုဒါကျွန်တော်တို့မြင်ရတဲ့အင်အားကတော့ဒီလူထောင်ချီလောက်ရှိမယ်လို့တော့ကျွန်တော်တို့ခံမှန်းချေဖို့ခံမှန်းရပါတယ်စစ်ကြောင်းတွေကလည်းတဖြည်းဖြည်းတော့လာနေကြပြီလို့ကျွန်တော်တို့သိရတယ်ဒါကတော့လက်ရှိဒါရန်ကုန်မြို့စုလေဖျားရှင်းမှာဒီနေ့ဖေဖော်ဝါရီလ10ရက်နေ့မနက်ပိုင်းဆန္ဒပြနေမှုမြင်ကွင်းအခြေအနေဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါဒါကတော့ရန်ကုန်မြို့စုလေဖျားရှင်းမှာဖြစ်ပါတယ်ခင်ဗျစုလေဖျားရှင်းမှာခုဟာဆိုလို့ကျွန်တော်ဒီစစ်အာဏာရှင်စနစ်အလိုစစ်ကြောင်းတွေကဒီချီတက်ပြီးတော့ရန်ကုန်မြို့စုလေဖျားရှင်းမှာဆန္ဒပြမှုကိုဒီနေ့အခုစတင်နေကြပြီဖြစ်ပါတယ်ဒီတော့ဒီကြွေးကြော်ချက်တွေကြွေးကြော်တန်တွေနဲ့အတူချီတက်ဆန္ဒပြနေကြတာပါဖန်စီထားတဲ့နိုင်ငံခေါင်းဆောင်တွေကိုပြန်လွှတ်ပဲသိမ်းဆည်းထားတဲ့နိုင်ငံအာဏာကိုပြည်သူ့ထံပြန်ပဲစစ်အစိုးရအလိုမရှိစတဲ့အချက်တွေကိုကြွေးကြော်ပြီးတော့ဆန္ဒပြခင်ဗျစုလေဖျားရှင်းမှာဖြစ်ပါတယ်နောက်ပြီးတော့ဒီဘက်မှာဆိုလို့ရှိရင်တော့လုံခြုံရေးဖွဲ့ဝင်တွေပါဒါပေမဲ့ကျွန်တော်တို့ဒီရန်ကုန်မြို့စုလေဖျားရှင်းစစ်ကြောင်းမှာဆိုလို့ရှိရင်ပုံမှန်တိုင်းဆိုရင်ဒီရှင်းမှာလုံခြုံရေးအင်အားကအလုံးအရင်းနဲ့ပေါ့အများအပြားနေရာယူထားတာကိုကျွန်တော်တွေ့ရတယ်ခင်ဗျဒါပေမဲ့ဒီနေ့မှာဆိုလို့ရှိရင်တော့ဒါထူးထူးခြားခြားပေါ့ဒီရှင်းမှာလုံခြုံရေးယူထားတဲ့ရဲအင်အားကဒီ2ယောက်3ယောက်စလောက်ပဲကျွန်တော်မြင်တွေ့ရတယ်ဗျဒါမဲ့ဒီရဲလုံခြုံရေးကားတွေကိုတော့အဒီကရုံးနှိမ်နေတဲ့ကားတွေကိုတော့တွေ့ရတယ်ဒါမဲ့ရဲလုံခြုံရေးကဒီမှာ2ယောက်လောက်ပဲကျွန်တော်တို့တွေ့ရတဲ့အနေအထားမြင်တွေ့ရတယ်ဗျပုံမှန်တိုင်းဆိုလို့ရှိရင်တော့ဒီရှေ့မှာလုံခြုံရေးတပ်ဖွဲ့ဝင်တွေကအများအပြားရှာလာတာတွေ့ရပါတယ်ဗျနောက်ပြီးတော့ဒီမနေ့ကဆိုလို့ရှိရင်လည်းပေါ့ဒီရဲတပ်ဖွဲ့ဝင်တွေကဒီလိုနေပူထဲမှာပေါ့တနေကုန်
လုံခြုံရေးယူထားရတဲ့အခါကျတော့ဒီမနေ့ကဆိုလို့ရှိရင်တော့ဒီရဲတပ်ဖွဲ့ဝင်အချို့ပေါ့တော့ဒီမူးလေးပြီးတော့လေးကျသွားတဲ့အနေအထားမျိုးရှိခဲ့တယ်လို့လည်းကျွန်တော်တို့ကြားရတယ်ဗျဒါကတော့ရန်ကုန်မြို့စုလေဖျားရှိမှာဖြစ်ပါတယ်ဗျဒါပေမဲ့ဒီမြို့တော်ခမ်းမအထက်မှာဆိုလို့ရှိရင်တော့ဒီချက်ကမြို့တော်ခမ်းမအထက်မှာဒီတက်မတော်သားတွေဒီတက်မတော်သားတွေဒီလုံခြုံရေးယူထားတာတွေ့ရတယ်ဒီမြို့တော်ခမ်းမအထက်မှာဆိုလို့ရှိရင်တော့ဒီရဲတပ်ဖွဲ့ဝင်တွေကလည်းသူတို့ဒီနေရာယူထားတာတော့ကျွန်တော်တွေ့ရတယ်ဗျဟုတ်ကဲ့ဒီအခုအပေါ်မှာဆိုလို့ရှိရင်တော့ဒါတက်မတော်သားတွေဒီသူတို့ဒီပေါ့ဒီလုံခြုံရေးယူထားတာပေါ့အပေါ်ကနေပြီးတော့အဲ့လိုအနေထားတွေမျိုးတော့ကျွန်တော်တွေ့ရတယ်ဗျဟုတ်ကဲ့ဒီမြို့တော်ခမ်းမထဲမှာဆိုလို့ရှိရင်တော့ဒါဒီရဲတပ်ဖွဲ့ဝင်တွေရောဒီတပ်မတော်သားတွေရောအကုန်လုံးပေါင်းပြီးတော့ဒီအထိုင်ချပြီးတော့လုံခြုံရေးယူထားတာကျွန်တော်တွေ့ရတယ်ဒါပေမဲ့ဒီရှေ့မှာတော့ရဲတပ်ဖွဲ့ဝင်တယောက်တအုပ်နှစ်အုပ်လောက်ပဲကျွန်တော်တွေ့ရတယ်ဗျလုံခြုံရေးတပ်ဖွဲ့ဝင်ကတော့ဒီရှေ့မှာတော်တော်လေးကိုကြီးတဲ့အနေထားပေါ့ဒါပေမဲ့ဆန္ဒပြတဲ့တပိတ်စစ်ကြောင်းတွေကတော့သူတို့ဒီတိုင်းလှည့်ပြီးတော့သူတို့ဆန္ဒပြနေကြပါတယ်ခင်ဗျဟုတ်ကဲ့ပါဒါကတော့ကျွန်တော်ဒီရန်ကုန်မြို့စုလေဖျားရှိမှာဆန္ဒပြနေကြတဲ့မြင်ကွင်းဖြစ်ပါတယ်ခင်ဗျဒီစုလေဖျားရှိကစစ်ကြောင်းတွေဟာဆိုလို့ရှိရင်ပေါ့သူတို့ရန်ကုန်မြို့နယ်တော်တော်များများကနေပြီးတော့သူတို့ဒီလမ်းလျှောက်ရှီတက်လာတဲ့သူတွေရှိတယ်နောက်ပြီးတော့ကားတွေနဲ့ရှီတက်လာကြတဲ့သူတွေရှိတယ်နောက်ပြီးတော့သူကဒီစုလေမှာပေါ့သူကအထိုင်တော့မလုပ်ဘူးဗျဒီနေ့ကသူကပတ်ပြီးတော့ဒီပတ်ပြီးတော့မှဒီစုလေဖျားကိုပတ်ပြီးတော့မှသူတို့ဆန္ဒပြနေကြတဲ့မြင်ကွင်းအနေအထားမျိုးကိုကျွန်တော်တွေ့ရတယ်ဗျဟုတ်ကဲ့ပါဒါကတော့ရန်ကုန်မြို့စုလေဖျားရှိမှာစစ်အစိုးရကိုအလိုမရှိစားတဲ့ကြွေးကြော်တန်တွေနဲ့အတူရှီတက်ဆန္ဒပြနေကြတဲ့မြင်ကွင်းကိုကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်ခင်ဗျ
က
ဟုတ်ကဲ့ပါဒါတော့ရန်ကုန်မြို့စုလေဖျားရှေ့မှာဆန္ဒပြနေကြတဲ့ဒီမိုကရေစီအတွက်တောင်းဆိုနေကြတဲ့မြင်ကွင်းဖြစ်ပါတယ်ခင်ဗျအခုဒီကျွန်တော်ရှိမှမြင်နေရတဲ့မြင်ကွင်းကတော့ဒါဆန္ဒပြတဲ့နေရာမှာအမိုက်ကြားကျင်ခဲ့တဲ့အမိုက်တွေကိုသူတို့အမိုက်သိမ်းရင်ဖြစ်ပါတယ်ဒါတော့ပြည်သူအမိုက်သိမ်းရင်ဆိုပြီးတော့သူတို့ဒီစာရေးထားပါတယ်ဒါတော့ The country that lies north of the ocean and south of the snowy mountains is called Bharatvarsha. Traversed by green and fertile hills, blossoming trees bright with orchard gleams, and fields of waving corn, touched by the golden rays in the east, India is bounded on three sides by the palm-clad seashores, chanting to the tune of the ocean waves. On the west coast, the Sea of Oman splashes against the solid rocks of the city of Porbandar in Saurashtra. The town was the ancestral home of the Gandhis, who belonged to the Vaishnav cult. It was here that Mohandas Karamchand Gandhi was born on the morning of October 2nd, 1869. Uttam Chand Gandhi, Mohan's grandfather, was the Diwan of Porbandar. Karamchand Gandhi, Mohan's father, succeeded Uttam Chand as Diwan. Karamchand, like his father, was a man of principle and loved virtue more than wealth. Mohan's mother, Putli Bai, was deeply religious and had a strong personality. She would take the hardest vows without flinching. Her influence, more than any other, molded the character of Mohan. At the age of 6, Mohan was sent to school close to his house. Mohan was only 7 when his father left the service of the Porbandar state and moved with his family to Rajkot. At the early age of 13, Mohan was married to Kasturbai, of the same age at Porbandar. Soon he assumed the authority of a husband. In 1887, Mohandas Gandhi passed the matriculation examination from the Ahmedabad Centre and joined the Samaldas College at Bhavnagar. But at the end of the first term, he left the college to proceed to England to study law. At the age of 18, he sailed from Bombay on September 4th, 1888. Mohandas Gandhi joined the Inner Temple to qualify as a barrister on November 6, 1888. Towards the end of 1889, Mohandas read the Bhagavad Gita for the first time in Arnold's translation, the song Celestial, along with the original. At the instance of a friend, Mohandas read the Bible. He liked the New Testament, and the Sermon on the Mount went straight to his heart. M.K. Gandhi passed his examination with credit and was called to the bar on June 10, 1891.
sea was stormy on July 5th when barrister Mohandas Gandhi landed at Bombay. The joy of homecoming was turned into boundless grief for him. She, whom he was so eager to meet, his beloved mother, had passed away. To establish legal practice, gain experience of courts and study Indian law, Barrister Gandhi applied for admission as an advocate to the Bombay High Court. In April 1893, Gandhi set forth for South Africa to appear in a lawsuit on behalf of an Indian firm on a year's contract. After a month's journey, he landed at Durban. The racial discrimination in the society startled him and cut him to the quick. When the coolie barrister, as he was called, appeared in the Durban court, he was ordered to remove his turban. Gandhi felt insulted, demurred, and left. The press described him as an unwelcome visitor. After a year's stay, while about to leave for India, at a farewell party, he learned that the South African government was to introduce a bill to disfranchise Indians. He said, "The bill is the first nail into our coffin." He took up the cause of his disinherited countrymen. Thus began the long battle against race prejudice. South Africa became the land of his adoption. Along with his colleagues, Gandhi founded the Natal Indian Congress to remove the hardships of the Indians and to promote harmony between them and the Europeans. The Indians commissioned Gandhi to lay their grievances before public men and public bodies in India. On June 5th, 1896, he sailed home carrying great responsibilities at the young age of 26. Gandhi visited the principal centers of political life in India. His impassioned speeches stirred the Indian mind. In response to an urgent cable from Natal, Gandhi left India with Kasturbai on November 28, 1896. On reaching the port of Durban, the ship was put in quarantine because of the white residents' agitation for the repatriation of the Indians. After 23 days of quarantine, when Gandhi landed, some European youngsters pelted him with stones, snatched away his turban, and kicked him. Even then, his heart did not arraign his assailants. On the outbreak of the Boer War between the Dutch settlers and the British in 1899, he organized an Indian ambulance corps and left for the front. They worked under the fire of enemy guns and carried wounded soldiers to hospitals through heat and dust. The humble work of the sons of the empire was applauded, and they were awarded the War Medal. On his return to India in 1901, Gandhi reached Calcutta to pay his first visit to the Indian National Congress, moved a resolution on the conditions of the Indians in South Africa, and pleaded for India's active sympathy. Before settling down, Gandhi made an extensive tour of India. To acquaint himself with the hardships of the passengers, he traveled third class. Just when he seemed to be settling down, he received an unexpected cable from South Africa and returned to Natal at the call of his countrymen. Gandhi was dismayed to find that the Transvaal government had introduced an ordinance compelling all Asians to take out a certificate of registration. Condemning this black act, Gandhi observed that it was not merely abominable, but a crime against humanity.
The Indian community was fiercely indignant. On September 11th, 1906, Gandhi took the pledge at a mass meeting with God as witness. I shall die, but not submit to the anti-Asiatic law. Since that day, Gandhi's life story has mainly been the history of Satyagraha. On January 10th, 1908, Gandhi entered the prison gate for the first time for civil disobedience. After about a fortnight, the prison gates were opened for Gandhi and his colleagues, consequent upon the Smuts-Gandhi settlement. General Smuts played foul and did not repeal the Black Act. The Indian community was thrown into a turmoil. The struggle was resumed with a bonfire of certificates. Gandhi's dream of developing a community of satyagrahis, living a new and simple life in rural surroundings, took final shape on a farm near Johannesburg, named after Tolstoy. On the passing of the Immigration Bill, a fresh grievance arose, and Gandhi said, "Once more into the breach, my friends." In October 1913, hundreds of Indians, men and women with children in their arms, thronged Newcastle to march to Transvaal as a protest against the £3 tax levied on their freedom. The soldiers of Satyagraha offered prayers and began the epic march in the name of God. Gandhi was arrested 3 times in 4 days, but the march continued, proclaiming the grim tenacity and the stern determination of the marchers. On the triumphant end of the Satyagraha struggle, Gandhi observed, "Satyagraha is a priceless weapon, and those who wield it are strangers to disappointment or defeat." Gandhi felt that his mission in South Africa was over. He had spent 21 years there, sharing to the full the joys and sorrows of human experience, and had realized his vocation in life. He sailed for England on July 18, 1914, along with Kasturbai, on his way back to India. Seeking his own hermitage in an atmosphere of renunciation and service, Gandhi founded the Satyagraha Ashram at Kochrab near Ahmedabad on May 25th. With 25 inmates bound by vows of truth and celibacy, non-violence and non-possession, Swadeshi, Khadi, and the removal of untouchability. In 1917, Gandhi found a congenial task in the service of the oppressed peasants on the indigo plantation of Champaran in North Bihar. His arrival for investigation into their grievances roused new hopes in the peasants, and they thronged to him to tell their woes. The compulsory growing of indigo was abolished on the recommendation of the Inquiry Committee. The century-old stain of indigo was washed away, and the country had its first object lesson in individual civil disobedience. In the middle of 1917, on the outbreak of the plague in Kochrab village, Gandhi shifted his ashram to the bank of the river Sabarmati. Amidst the neem and tamarind trees was situated Gandhi's bare hut, Hirday Kunj, along with the simple dwellings of the inmates. Life at the ashram gave full play to the emotion and intellect of the residents. Gandhi arrived in Bombay for medical treatment as hard work coupled with uncooked food had ruined his health. His refusal to take medicine and the vow not to take milk came in the way of his recovery. He yielded to Kasturbai's suggestion that he should take goat's milk. During the convalescent period at Mani Bhavan, he learnt and practiced spinning, and the wheel hummed merrily in his room.
spinning peace, goodwill, and love in every revolution. On his sickbed, Gandhi was roused by the publication of the notorious Rowlatt Bills in February 1919, which sought to crush the civic rights of Indians and to gag the voice of revolt. A wave of anger greeted the bills all over India. In spite of the united opposition of all elected Indian members, on March 18, the black bills were pushed through and became law. On Sunday, April 13th, Brigadier General Dyer marched with his armed force through the tortuous, torrid streets and mazy lanes of Amritsar. He ordered the troops to fire upon the seething mass of humanity gathered for a peaceful meeting. The firing continued till the ammunition was exhausted, killing 375 and injuring over 1,000 helpless men and women. Gandhi identified himself with the Muslims when they launched the Khilafat agitation against the unjust peace terms imposed on Turkey by Britain. The Khilafat movement adopted Gandhi's doctrine of non-violent non-cooperation as an infallible remedy. On July 31st, he inaugurated the campaign for the boycott of foreign cloth by kindling an immense bonfire in Bombay, not out of racial hatred, but as a sign of India's determination to break with the past. Here in Madurai, he decided to discard his cap and vest, realizing that the millions were too poor to replace the discarded foreign clothes. On the morning of September 21st, his head was shaved and he wrapped a piece of khadar around his loins. Thus he resolutely took to the loincloth. The Congress again proclaimed its faith in civil disobedience as a weapon equally effective and more human than armed rebellion, and delegated its powers to Gandhi as its sole executive authority. Gandhi informed the Viceroy that Bardoli Taluka in Gujarat was to be the first unit of non-violent mass revolt. But on February 5th, 1922, on the outbreak of violence at Chauri Chaura in the district of Gorakhpur, taking the sins of the people upon himself, Gandhi made a confession. God spoke clearly through Chauri Chaura. Mob violence, even in answer to grave provocation, is a bad augury. He suspended the intended mass civil disobedience in Bardoli and imposed on himself a 5-day fast as a penance. On March 10th, when Gandhi was about to retire, the police party arrived in the ashram to arrest him. At noon, March 18th, the great trial began at Circuit House, Ahmedabad. Gandhi was indicted on 3 seditious articles published in Young India. Accused Mohandas Karamchand Gandhi, aged 53, describing himself as a farmer and weaver by profession, spoke in his own defense and pleaded guilty to the charge. The most epic event of modern times ended quickly. Gandhi was sentenced to 6 years' simple imprisonment. On February 4th, the government remitted the unexpired portion of Gandhi's sentence and released him unconditionally. The 39th session of the Indian National Congress was held at Belgaum on December 26, 1924, with Gandhi as the president. He induced the Congress to accept the spinning franchise, making labor in the form of a contribution of self-spun yarn as an alternative to 4-anna membership. Gandhi regarded untouchability as a fiendish sin. Anything that is prejudicial to the welfare of the nation is untouchable, but no human being can be so. Political tension was mounting. A rude awakening came on April 8th when Bhagat Singh and Batukeshwar Dutt dropped 2 bombs in the Central Assembly as a protest on behalf of those who had no other means left to give expression to their heart-rending agony. The 45th session of the Indian National Congress
met on the banks of the Ravi on the outskirts of Lahore. At the stroke of midnight on December 31st, 1929, Gandhi's historic resolution on independence and the action to be taken was passed. He published an 11-point manifesto stressing that total prohibition, reduction of the land revenue and the military expenditure and the abolition of the salt tax were the vital needs of the people. In a letter to the Viceroy, he announced his intention, "If my letter makes no appeal to your heart, on the 11th day of this month, I shall proceed to disregard the provisions of the salt law." On March 12th, with the coming of daylight, India's soul was awake. The great march for liberty began. Gandhi started on his 241-mile-long trek from the ashram to Dandi, a village on the sea coast, along with his chosen band of 78 ashram inmates. Daily, Gandhi tramped about 10 miles. After a 241-mile-long trek lasting for 24 days, the pilgrims reached the promised land on the morning of April 5th. On April 6th, after the dip into the sea, walking at a slow pace in solemnity, Gandhi picked up a lump of natural salt on the seashore, and the nefarious monopoly was broken. This was the signal for which the nation had been long waiting. There were numerous prosecutions, more numerous arrests, far more numerous detentions, forcible seizures of salt, and brutal and savage assaults on the people. India was in full revolt. Scores of members resigned from the legislature. The Congress committees were declared illegal. The police began mass arrests. India became a vast prison house, and yet the government failed to bend the people. On February 17th, the half-naked fakir, as Winston Churchill called Gandhi, went to the Viceroy's house to parley with the representative of the King Emperor. After 8 meetings spread over 3 weeks, the Gandhi-Irwin Pact was signed on March 5th, 1931. The settlement was provisional and conditional. The vital question of the objective of independence remained. "It is not wise to say which is the victorious party," remarked Gandhi. The prison gates opened. Thousands of civil disobedience prisoners were discharged and welcomed by the people. Despite Gandhi's desperate pleading, Bhagat Singh, Rajguru and Sukhdev were executed on the eve of the Karachi Congress. The Karachi Congress, convened under the shadow of Bhagat Singh's execution, truly represented the temper of the country at the moment. As Gandhi arrived, the demonstrators greeted him with black flags and shouts of "Down with Gandhiism" and "Long live Bhagat Singh." Gandhi received them sweetly and smilingly accepted the black flowers, and their indignation completely subsided. The Congress ratified the Gandhi-Irwin Agreement and appointed Gandhi as the sole Congress representative at the Round Table Conference. Gandhi reached Bombay on August 29th to catch the boat in time. SS Rajputana was ready to sail. Accompanying Gandhi were 2 fellow delegates, Sarojini Naidu and Madan Mohan Malaviya. At noon on August 29th, the Rajputana steamed out. Jawaharlal Nehru watched the ship that carried the sole representative of 1/5 of the human race to the Arabian Sea and the far west. Quaint traveler carried the scantiest of luggage and scrupulously observed his daily routine on board the ship. On the misty, cold morning of September 11th, SS Rajputana anchored at Marseille. When the spiritual ambassador of India alighted on the soil of war-weary Europe,
he was hailed with shouts of "Vive le Gandhi!" At Folkestone on September 12th, Britons gathered to greet the guest of the nation. Gandhi landed on British soil with thoughts of the hard task ahead. "I am here to vindicate the honor of India and to uphold truth as I see it, for I believe it is the keystone of life." At the Federal Structure Committee of the Round Table Conference held at St. James's Palace, the voice of resurgent India spoke through Gandhi. The goal of absolute independence remains intact. Gandhi stressed the need of adult suffrage and racial equality and advocated an honorable partnership between India and Britain. "The nation that does not control its defense forces and external policy," asserted Gandhi, "is hardly a responsible nation." He struck a note of warning. A nation of 350 million people needs simply a will of its own to say no, and that nation is today learning to say no. In this center of the British textile industry, the Mayor of Darwin welcomed the most uncompromising advocate of the boycott of foreign cloth. He pointedly asked the operatives, "Do you want Lancashire's prosperity to be built upon the ruin of the Indian artisan?" Their spontaneous reaction was, "We know each other now." The Round Table Conference was completely abortive. Every divisive tendency in India was encouraged. The conference concluded on December 1st. Whatever the result of the mission that brought me to London, I know that I shall carry with me the pleasantest memories of my stay in the midst of the poor people of East London. On December 5th, 1931, Gandhi left Britain without any disappointment. Gandhi boarded the Channel boat to the French coast on the way home, leaving behind seeds of goodwill and mutual understanding. At a meeting in Geneva, he pointed out, "My speeches at the Round Table Conference have all officially reported. Meanwhile, I must ask you to believe me when I say that I have never made a statement of this description, that the masses of India, if it became necessary, would resort to violence. All that as you like. It is complete independence that we want." On December 14th, Gandhi boarded SS Pilsner at Brindisi en route to India. On December 28th, 2 days after the arrest of Jawaharlal Nehru, Gandhi reached the shores of India. Bombay staged a magnificent welcome to Gandhi. Thousands turned out en masse to greet him. Gandhi encamped on the terrace of Mani Bhavan and acquainted himself with the situation. Gandhi gave detailed account of his work in Britain to the members of the Congress Working Committee. He discussed the grim situation in the country with his colleagues and sought an interview with Lord Willingdon to find a way out. On receiving a stiff reply from the Viceroy, Gandhi had no choice left but to resort to civil disobedience. He prepared to go to jail. The government instantly struck back, and when the whole nation was asleep, Gandhi was put under arrest at 3 a.m. on Monday, January 4th, his weekly day of silence
in the tent on the terrace of Mani Bhavan. On August 17, 1932, the British Premier's Communal Award confirmed Gandhi's fear of a perpetual bar sinister which separated the untouchables from the Hindu fold. He informed Ramsay MacDonald that he would fast unto death from the noon of September 20th if the decision was not abandoned. In a yard of the gaunt grey prison at Yeravada, Gandhi commenced his vow of extreme self-sacrifice. On the 5th day of the fast, the caste Hindus and the depressed class leaders, in consultation with Gandhi, signed the pact accepting joint electorates. The Yeravada Pact nullified the British Premier's decision. Gandhi broke his fast of 6 days and 5 hours. Naming the untouchables as Harijans, God's own people, Gandhi began conducting the weekly Harijan from the prison, which brought about a renaissance of faith and hope for millions. On July 31st, Gandhi disbanded the 18-year-old Sabarmati Ashram as a gesture of sympathy with those who had lost property in the freedom struggle. He made it over to the Harijan cause and shifted his headquarters to Wardha, the geographical center of India. Gandhi tramped to Segaon, later called Sevagram. Sevagram Ashram was but an experiment in truth and non-violence. Gandhi lived here with Kasturbai as a villager of his dream. In September 1938 came the moral catastrophe of Munich. Compelled to heed the rumbling of the coming storm, Gandhi observed, "The peace Europe gained at Munich is a triumph of violence. It is also its defeat. The science of non-violence can alone lead to pure democracy." Anticipating the devastating consequences of war, Gandhi wrote to Herr Hitler, the one person who could prevent a war that would reduce humanity to a savage state. "Must you pay this price for an object, however worthy it may appear to you? Will you listen to the appeal of one who has deliberately shunned the method of war?" he asked. For a while, to pass beyond the darkness that enveloped the destiny of the world, Gandhi and Kasturbai visited Shanti Niketan at poet Tagore's invitation in February 1940. The poet welcomed Gandhi as one of their own and as one belonging to all humanity. The nearness of war became a challenge to Gandhi and a test of faith. He resumed the weeklies to disseminate his view that all war is immoral. Just then, Sir Stafford Cripps came to India with the proposals of the British War Cabinet on self-government for discussion with representative Indians. On March 27, Gandhi arrived in New Delhi as Cripps was anxious to meet him. Strongly disapproving the indefinite and innumerable partitions involved in the proposals, Gandhi asked, "Why did you come if this is what you have to offer?" The Quit India campaign began to take shape in Gandhi's mind. Accepting Gandhi's view that India's bondage enfeebled her for her own defense, the Congress Working Committee proclaimed to the country that British rule in India must end. Only the glow of freedom would enable the people's united will to resist aggression. The leaders assembled in Bombay
on the eve of the All India Congress Committee meeting, which had been summoned to endorse the Quit India resolution. On August 7th, 1942, they assembled at the Gawalia Tank Maidan and awaited the final call for India's deliverance. Outlining his plan of action, Gandhi spoke for 2 hours. He declared that he would try for an honorable settlement before commencing the actual struggle. Concluding, Gandhi said, "Here is a dictum for the non-violent soldier of freedom. Do or die." A few hours later, in the early morning of August 9th, Gandhi was removed from the scene of action and immured along with his party behind the barbed wire isolation of the Aga Khan Palace detention camp at Pune. In detention, Kasturbai's health deteriorated fast. She died as a prisoner on February 22nd, 1944. On May 6, 1944, India heaved a sigh of relief on Gandhi's sudden and unconditional release on medical grounds. He went to Jinnah's house on September 9, 1944, as a seeker of light for establishing living peace. The 18-day talks never converged, but ran a parallel course and broke down. The cleavage was on the cardinal issue of the two-nation theory. Gandhi had no sense of disappointment or despondency, though the talks did not prove fruitful. In August 1945, the horror of the atom bomb was loosed on Hiroshima and Nagasaki. The Second World War was over. Drawing a moral from the supreme tragedy of the atom bomb, Gandhi reiterated his faith in non-violence. The atom bomb has deadened the finest feeling that has sustained mankind for ages. It will not be destroyed by counter-bombs, even as violence cannot be by counter-violence. The British Labour government's delegation arrived in India in March 1946 to discuss terms for the transfer of power. Gandhi came to Delhi to meet the British delegation at the request of Lord Pethick Lawrence and lived at the sweeper's slum. Simla was fixed as the venue for further talks. Abul Kalam Azad, Jawaharlal Nehru, Khan Abdul Ghaffar Khan and Sardar Vallabhbhai Patel arrived in the first week of May to represent the Congress viewpoint in the conference. Gandhi accepted the delicate role of advisor to the cabinet mission and came to Simla having full faith in the mission's intention. But the conference could not achieve an agreement between the Indian National Congress and the Muslim League and broke up on May 12th. A call by the Muslim League to observe August 16, 1946 as Direct Action Day to protest against the proposed formation of the interim government let loose an orgy of violence at Calcutta. Madness seized a section of humanity which killed, maimed and burnt. The fury spread, burning its way into Noakhali and Tripura, rural areas of East Bengal. The cry of outraged womanhood called him to Bengal, and he came to wipe their tears and put heart into them. The pilgrim of peace arrived in Noakhali to venture in faith. His technique of non-violence was on trial. Emphasizing the need for complete religious toleration,
he maintained, in every province, everyone is an Indian, be he a Hindu, a Muslim, or of any other faith. He expected the majority to constitute itself into the guardian of the minority. In Gandhi's presence, fear fled, and the hold of fanatical terror loosened. While Gandhi's mind was full of the dark implications of the madness, he received an invitation from Lord Mountbatten, the new Viceroy of India, to meet him. In the Viceregal Gardens, he met Lord and Lady Mountbatten. The Viceroy declared that his mission was to transfer power to Indian hands. Gandhi made it clear that he was opposed to any division of India. On June 3rd, Mountbatten secured the consent of the Congress and the League leaders to the British government plan of setting up 2 independent dominions on August 15, 1947. The Congress Working Committee disliked the partition of India, but it could not let India bleed continuously, and accepted the plan. Gandhi was steadfastly opposed to the division of India, and yet he urged the members to support the decision with full faith in their leaders. While the work of partition was proceeding at breakneck speed, Gandhi was in Calcutta dispelling hate with love. The midnight of August 14, 1947, symbolized the rebirth of a nation after the slumber of centuries and a long struggle for self-determination. Jawaharlal Nehru, the first Prime Minister, said with moving eloquence, "Long years ago, we made a tryst with destiny, and now the time comes when we shall redeem our pledge. At the stroke of the midnight hour, when the world sleeps, India will awake to life and freedom." On August 15th, the appointed day, people gathered to welcome the dawn of a new age and witness the peaceful transfer of power. Time of rejoicing was brief. The rumblings of communal frenzy could be heard in the distance. A vast region was churning with hate. Minorities were tyrannized and persecuted. Millions of men, women, and children, uprooted from their settled homes and cut off from their old moorings, migrated on a dimension unprecedented in recorded history and trekked their way to safety. Communal harmony and the secular state were in great jeopardy. In Delhi, Gandhi saw ruptured human relationships. Out of the depths of anguish came the decision to fast unto death, to purge the city of Delhi of the communal virus and lay his head on God's lap. He gave vent to his feeling. Death for me would be a glorious deliverance, rather than that I should be a helpless witness to the destruction of India. As the leaden hours crept by, and drop by drop, strength ebbed out of the frail body on the fasting bed, a deep heart-searching set in amongst all concerned. The fast terminated with the reunion of hearts of all communities, brought about by an awakened sense of duty on January 18th. On Friday, January 30th, Gandhi asked for pending letters. I must reply to them today, for tomorrow I may never be. It was getting near prayer time. I hate being late, Gandhi averred, and rose to go to the prayer ground.
Nathuram Godse, lodged hot lead in the soft flesh of the man who had known no enemy. The United Nations organization lowered its flag. Peoples of all races felt as one human family in mourning. This man of divine mission laid down his life for the reconciliation of all men in brotherhood and love, became enshrined in millions and millions of hearts, and shone like a beacon for the whole world. The best prayer that can be offered is to obey the mandates of the Master and to follow the path for which he lived and died. On January 31st, as the setting sun looked on with a red glance, Gandhi's body was laid on a sandalwood pyre at Rajghat. BBC ရဲ့နောက်ဆုံးရသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စီရပါအာနာသိန်းစစ်အစိုးရကိုစန့်ကျင်တဲ့လူထုဆန္ဒပြပွဲတွေကိုအာဏာပိုင်တွေဘက်ကမနေ့ကပြစ်ခတ်ဖြိုခွဲမှုတွေရှိခဲ့ပေမဲ့ဒီနေ့ဆန္ဒပြပွဲတွေမှာရဲတပ်ဖွဲ့ဝင်တချို့ပြည်သူတွေနဲ့အတူပူးပေါင်းခဲ့ပါတယ်အဲ့ဒါနေထောင်းဖုံးနေကြတော့မိုးပေါ်ထောက်ပြနေလို့ပဲထင်တာကြားတဲ့အချိန်မှာငါသွားအောင်ဆိုပြီးပြန်လှည့်တဲ့အထက်မှာချက်ချက်အပြစ်ခံလိုက်ရတယ်။မနေ့ကနေပြီးတော့ဆန္ဒပြပွဲတွေရဲတပ်ဖွဲ့ရဲ့ပြစ်ခတ်ဖြိုခွင်းမှုကြောင့်ဦးကောင်းကိုကြီးစံထိမှန်ခဲ့တဲ့မမြသွဲ့သွဲ့ခိုင်ရဲ့အခြေအနေအကြောင်းအမဖြစ်သူရဲ့ရင်ဖွင့်ပြောကြားချက်တွေကိုလည်းတင်ဆက်ပေးဖို့ရှိပါတယ်။အာဏာသိမ်းစစ်ကောင်စီကိုပြည်ရင်းပါကောပြည်ပမှာပါတရားစွဲဆိုဖို့ NLD ရွေးကောက်ခံအမတ်တွေနဲ့ဖွဲ့စည်းထားတဲ့ပြည်တော်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကပြင်ဆင်နေပါတယ်ခင်ဗျာစစ်အာဏာသိမ်းမှုကိုစန့်ကျင်တဲ့မြန်မာပြည်သူလူထုရဲ့လမ်းပေါ်ထွက်ဆန္ဒပြပွဲတွေဒီပြည်လုံးမှာဆက်လက်အားကောင်းလာနေပြီး CDM လှုပ်ရှားမှုမှာရဲတပ်ဖွဲ့ဝင်တွေပါလာနေပါတယ်အာဏာသိမ်းမှုကိုလမ်းပေါ်ထွက်ဆန္ဒပြတဲ့9ရက်မြောက်အခြေအနေတွေကို BBC သတင်းတောက်ကိုနန္ဒကဆက်ပြောပြမှာပါမြန်မာပြည်မှာစစ်တပ်ကအာဏာသိမ်းမှုကိုလမ်းပေါ်ထွက်စန့်ကျင်ဆန္ဒပြတာ9ရက်မြောက်နေ့ဖြစ်ပါတယ်ဆန္ဒပြပွဲတွေကအရှိန်ဆက်ကောင်းနေပြီးတော့ဒီမြင်းဒီကုန်းကတော့ CDM movement ကိုအားပေးလှုပ်ရှားတဲ့ဗဟိုချက်ဖြစ်လာပါတယ်မနက်ကလည်းနိုင်ငံဝန်ထမ်းတွေဖြစ်တဲ့ကျောင်းဆရာတွေဆရာဝန်တွေအင်ဂျင်နီယာတွေဟာရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရုံးရှိထိတက်ပြီးဆန္ဒပြခဲ့ကြတာဖြစ်ပါတယ်သူတို့ကပြည်သူ့ရင်ပြင်အတိုင်းမြင်းဒီကုန်းဘက်ကိုပြန်လည်ချီတက်လာကြပါတယ်မြင်းဒီကုန်းမှာလည်းပုဂ္ဂလိကဝန်ထမ်းတွေအစိုးရဝန်ထမ်းတွေ CDM movement ကိုဆက်ပြီးတော့လှုပ်ရှားဖို့အတွက်တိုက်တွန်းတဲ့တပိတ်များစွာတွေ့ရပါတယ်ရန်ကုန်မြို့မှာလည်းအာဏာသိမ်းမှုစန့်ကျင်ရေးဆန္ဒပြပွဲတွေဆက်လက်အားကောင်းနေစေဖြစ်ပြီးစုလေလဲတန်းနဲ့မြင်းဒီကုန်းတို့ဟာတပိတ်လမ်းကြောင်းတွေရဲ့အထူးဆောင်ရွက်ဖြစ်နေတာပါရန်ကုန်ကဆန္ဒပြပွဲတွေမှာလူငယ်တွေရဲ့စမ်းသစ်တဲ့ဆန္ဒထုတ်ဖော်မှုတွေအမှုပညာဖန်တီးမှုတွေနဲ့ဖျော်ဖြေရေးအသွင်တွေပါတွေ့လာနေရပါတယ်ဆရာဝန်တွေအင်ဂျင်နီယာတွေပညာရေးဝန်ထမ်းတွေနဲ့အလုပ်သမားတွေပါတဲ့ဝန်ထမ်းပေါင်းစုံတပိတ်စစ်ကြောင်းကလည်း
ရန်ကုန်တိုင်းအစိုးရရုံးရှိအထိချီတက်ခဲ့ကြပါတယ်။ဒါအပြင်အမေရိကန်တန်ယုံကုလယုံဂျပန်တန်ယုံနဲ့တရုတ်တန်ယုံတွေရှိမှလည်းမြန်မာပြည်သူတွေကအာဏာသိမ်းမှုကိုစန့်ကျင်တဲ့အကြောင်းနိုင်ငံတကာကသိအောင်ဆန္ဒပြနေကြပါတယ်။ဆန္ဒထုတ်ဖော်သူတွေရဲ့တူညီတဲ့ရည်ရွယ်ချက်ကအာဏာသိမ်းအစိုးရရန်ရာရပ်ဆိုင်းသွားအောင် CDM မှာဝန်ထမ်းတွေဆက်လက်ပါဝင်လာရေးပဲဖြစ်ပါတယ်။ကုန်သက်ဆက်မှုအသင်းချုပ်ကဝန်ထမ်းတဦးဖြစ်တဲ့ဆန္ဒပြလူငယ်တဦး BBC ကိုပြောတာကစစ်အာဏာဆိုတဲ့ပေါ့စနစ်ဆိုးရုံအခုကျမတို့လိုမျိုး generation Z မျိုးဆက်တွေမှာမဖြစ်စေချင်တဲ့အတွက်ကြောင့်မလို့ပေါ့နော်ကျမအနေနဲ့ကျောင်းသူဟောင်းတယောက်အနေနဲ့ကောပြည်သူတယောက်အနေနဲ့ကောဒီမှာတအားလာပြီးတော့ပေါ့နော်ကိုယ့်ရဲ့ဆန္ဒသဘောထားကိုဖော်ထုတ်ပေးတာဖြစ်ပါတယ်ရှင့်ဒီ CDM အတွက်ကိုလည်းကျမဒီနေ့8ရက်နေ့ကစပြီးတော့ကျမရုံးမတက်ခဲ့ဘူးကျမကတော့February 13ရက်နေ့အထိကို CDM movement အတွက်အင်တိုက်အားတိုက်ရွရွချွတ်ချွတ်ဆန္ဒပြသွားဖို့အတွက်တနေ့တန်ချထားပါတယ်ရှင့်လွယ်ကော်မျိုးကအာဏာသိမ်းမှုစန့်ကျင်ရေးတပိတ်စစ်ကြောင်းမှာရဲတပ်ဖွဲ့ဝင်ရောက်40လောက်ပူးပေါင်းသွားလို့အာဏာပိုင်တွေကလိုက်ဖမ်းဆီးခဲ့ပါတယ်။ဒါပေမဲ့ဒေသခံတွေကကာကွယ်ပေးခဲ့လို့နောက်ထပ်ပူးပေါင်းလာတဲ့ရဲတွေတောင်ရှိခဲ့ပါတယ်။ဒီလိုအခြေအနေတွေဖြစ်ပေါ်လာပြီးမှတော့ CDM လှုပ်ရှားမှုတွေဝင်ရောက်လာတဲ့ရဲတပ်ဖွဲ့ဝင်အများစုဟာဒေသခံတွေဖြစ်ကြပြီးမြန်မာနိုင်ငံရဲတပ်ဖွဲ့ကတန်တေတပ်ဖွဲ့ဝင်တွေမဟုတ်ပဲအလုတ်ကင်ခွင်လန်းအတွက်သာစုဖွဲ့ခန့်အပ်ထားတာလို့တပ်မတော်သတင်းမှန်ပြန်ကြားရေးကထုတ်ပြန်ခဲ့ပါတယ်။ဒီလိုထုတ်ပြန်တာနဲ့ပတ်သက်ပြီးကယားပြည်နယ်အရေးလေးလာစောင့်ကြည့်သူကိုကျော်ထင်အောင်က BBC ကိုခုလိုပြောပါတယ်။ပြည်ထဲရေးလက်အောက်ကမြန်မာနိုင်ငံရဲတပ်ဖွဲ့ကခေါ်ထားတာပဲဖြစ်တယ်။ဒါကရဲဝတ်စုံပဲဖြစ်တယ်ပေါ့နော်။အဲ့ဒါဆိုတော့ဒါဒီရဲတပ်ဖွဲ့တွေဖြစ်တယ်လို့ဒေသခံတိုင်းသားတွေဖြစ်တယ်။အဲ့ဒီအတွက်ကြောင့်မို့လို့ကိုဟိုလိုဒီလိုပြောတာကတော့ဒါသူတို့ဒီတနိုင်ငံလုံးကမြန်မာနိုင်ငံရဲတပ်ဖွဲ့တွေထပ်ပြီးပါလာမှာကိုစိုးရိမ်တဲ့အတွက်ကြောင့်မို့လို့ကိုဒီလိုပြောဆိုတာလို့ပဲကျွန်တော်တို့အနေနဲ့သုံးသပ်ပါတယ်ဗျ။မနေ့ကပြစ်ခတ်နေနှင်းမှုတွေဖြစ်ခဲ့တဲ့နေပြည်တော်မှာလည်းဆန္ဒပြပွဲတွေဆက်ရှိနေပြီးဝန်ထမ်းတွေကဆက်လက်ဆန္ဒပြနေကြပါတယ်။ဒါပေမဲ့ဆန္ဒပြသူတွေကလုံခြုံရေးတွေနဲ့ထိတ်တိုက်မတွေ့တော့ပဲရွှေလျားတပိတ်ပုံစံပြောင်းလာနေကြတာပါ။အလားတူမနေ့ကဆန္ဒပြသူတွေကိုဖြိုခွင်းခဲ့တဲ့မန္တလေးမှာလည်းဆန္ဒပြပွဲတွေကဆက်လက်အားကောင်းနေသေးပါ။ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မှာလည်းဝန်ထမ်းပေါင်းစုံတပိတ်တွေဆက်လက်ဖြစ်ပေါ်နေပါတယ်။ဒါပေမဲ့ရခိုင်ပြည်နယ်မှာတော့ဆီယနာသိန်းစန့်ကျင်ဆန္ဒပြပွဲဥဆောင်သူတွေကိုစလိုက်ဖမ်းဆီးမှုတွေရှိနေပါတယ်ခင်ဗျာ။ February 9 ရက်နေ့ဒေပြည်တော်ကဆန္ဒပြပွဲအတွင်းမှာရဲတပ်ဖွဲ့ရဲ့ပစ်ခတ်ဖြိုခွင်းမှုကြောင့်ဦးကောက်ကြည်စံထိမှတ်ခဲ့တဲ့အသက်16နှစ်ရွယ်ကွန်ပျူတာတက္ကသိုလ်ကျောင်းသူမတ်မြတ်သွဲ့ခိုင်ရဲ့အခြေအနေပြန်ကောင်းလာဖို့မျှော်လင့်ချက်နေတယ်လို့သူ့ရဲ့အမဖြစ်သူကပြောပါတယ်။မတ်မြတ်သွဲ့ခိုင်ဟာရဲတပ်ဖွဲ့ရဲ့ပစ်ခတ်ဖြိုခွင်းချိန်အတွင်းဆန္ဒပြလူအုပ်ထဲမှာရှိနေတာမဟုတ်ဘဲအဝေးကနေကြည့်နေတာဖြစ်တယ်လို့အမဖြစ်သူမတ်မြတ်သတိုးတွေကဒီနေ့မှာမီဒီယာသမားတွေကိုအခုလိုဖြေကြားခဲ့ပါတယ်။ဒီဗီဒီယိုမှာစိတ်ထိခိုက်စရာမြင်ကွင်းတချို့ပါဝင်တာကိုကြိုတင်အသိပေးရပါတယ်ခင်ဗျာ။ဟုတ်။ဒီကစဖြစ်တာတော့ရဲတွေအရှိတိုးလာတယ်ပြီးတော့မိတက်ကားတွေနဲ့အရှိတိုးလာရဲတွေကလည်းပြည်သူလူထုတွေကိုဝင်လာတော့ပြည်သူလူထုတွေအကုန်နောက်ဆုံးနဲ့သွားတဲ့အချိန်ကျမတို့ကအဲ့လမ်းဘေးပေါ်မှာတက်ပြီးကြည့်နေရတော့လမ်းပေါ်မှာပြည့်နေတဲ့ပုံတိုင်းပဲအဲ့နောက်လေးမှာကွယ်ပြီးတော့နေနေတာပါနေပြီးတော့ကိုညီမကိုအဖြစ်အခက်အခဲတွေထောင်းဖုံးနေကြတော့မိုးတော်ထောင်းပြနေလို့ပဲထင်တယ်ကြားတဲ့အချိန်မှာငါသွားအောင်ဆိုပြီးပြန်လှည့်တဲ့အထက်မှာချက်အပြစ်ခံလိုက်ရတယ်ကိုလည်းပြစ်တာလို့မထင်ပါဘူးညီမလေးဒေါသထွက်ပြီးတော့လဲသွားတယ်လို့ပဲထင်တာပါလူတွေဆွဲကူဆွဲခေါ်ဆိုတော့မှဒီဆိုင်ငယ်အုတ်ထုပ်ကိုချွတ်မိုးနေမဲ့သူသတိလစ်နေမှာဆိုပြီးဆိုင်ငယ်အုတ်ထုပ်ချွတ်လိုက်တော့မှခေါင်းတော့မှသွေးတန်းလာတော့မှမှန်သိတာပါအဲ့ကြတော့မှလူတွေကအကုန်အောင်စုပြီးဟိုကလေးကိုခေါ်သွားတော့မှဘယ်ကနေဘယ်လိုလုပ်ဒီရောက်လာမှတော့မသိတော့ပါဘူးလက်ရှိလူနာရဲ့အခြေအနေလည်းပြောပြပေးပါဦးကျမလေးအခြေအနေကပြန်ကောင်းဖို့က100မှာ900ခိုင်လုံးပဲရှိပါရှိအခုဒီဘာမှမဖြစ်သေးပါဘူးခြေခွဲရတာပေါ့ရှင်ကျမတို့ကအမေတယောက်ပဲရှိရတာပါအဖေကလည်းဆုံးသွားပါမောင်နှမလေးယောက်မှကျမအကြည့်ဆုံးပါရှင်ညီမလေးကအငယ်ဆုံးညီမလေးကဒီလိုဖြစ်သွားတယ်ဆိုတော့မေတယောက်နေလည်းမခံစားနိုင်ဘူးပေါ့ကျမတို့မှဒီညီမလေးတယောက်တည်းရှိရလဲကျမတို့မခံစားနိုင်ဘူးပေါ့ပြောလို့မတတ်အောင်ပါပဲဒါတော့အတိအတိုင်းပဲရှင်လိုင်းပေါ်မှာတက်နေတဲ့အတိုင်းကျမတို့ညီမနှစ်ယောက်ကဒီလမ်းလည်ကောင်းကြီးမှလည်းမဟုတ်ပါဘူးသူတို့စီးကိုလည်းမကြော်ပါဘူးကျမတို့ပြန်လှည့်မယ်အလှက်သူတို့ကိုလည်းဘာမှလည်းမလုပ်ရပါဘူးပြစ်ခတ်နေလို့မှကိုယ်မှန်ပါဆိုလို့ဒီရေဘူးလေးကြောက်ခဲလေးနဲ့ပြစ်ခတ်နေလို့မှန်ပါဆိုလို့ပြန်လှည့်တဲ့အလှက်မှာအားလုံးသိပြီးသားပဲနေမှာပါကျမညီမခောက်ခနဲ့လဲသွားတာပါပဲ
ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဗောနော်တခြားဒီလိုမျိုးအခုလဲလမ်းပေါ်မှာထွက်ပြီးတော့ဆန္ဒပြသူတွေအများကြီးရှိတော့ဘာများပြောချင်လဲမလဲ ပြည်သူလူထုကိုပြောချင်တာတော့ဒီစစ်အာဏာရှင်စနစ်ကိုတော်လှန်နေဆိုတာတဦးကောင်းတယောက်ကောင်းအတွက်လည်းမဟုတ်ပါဘူးတပါတီကောင်းတော့တစ်ခုအတွက်လည်းမဟုတ်ပါဘူးကျမတို့ကောင်းဖို့လည်းမဟုတ်သလိုကျမတို့ရဲ့သားစဉ်မြေဆက်အဆက်ဆက်ကောင်းဖို့အတွက်ဒီဟာကြီးကိုအမြင့်ပြတ်တော်လှန်နိုင်မှသာလေကောင်းကျိုးတွေဖြစ်လာမှာပါလို့ကျမကတော့ဆက်ပြီးတော့တော်လှန်သွားမှာပါကျမလေးဒီလိုဖြစ်ရကြိုးနဲ့အောင်စစ်အာဏာရှင်စနစ်ကိုအမြင့်ပြတ်ဖြစ်သွားအောင်တိုင်းသူပြည်သားတွေရောပြည်သူလူထုအားလုံးဆက်ပြီးတော့တော်လှန်ပေးကြပါအမြင့်ပြတ်သွားအောင်လုပ်ပေးကြပါလို့ပြောချင်ပါတယ်ကဘာအသိအောင်လဲကြီးညာပေးကြပါနိုင်ငံတကာလည်းကူညီပေးကြပါလို့တောင်းဆိုချင်ပါတယ်ရှင်လူထုအာခံမှု CDM လှုပ်ရှားမှုမှာပါဝင်တဲ့ဝန်ထမ်းတွေအတွက်နေရေးစားရေးအခက်အခဲဖြစ်လာတဲ့အခါကူညီပေးဖို့ရည်ရွယ်ပြီးဒဲအိုးဆရာတော်ဦးသူမင်္ဂလာနိုင်ရေးကူညီမှုအသင်း88ပွင့်လင်းလူအဖွဲ့အစည်းတဲ့အဆိုတော်လင်းလင်းတို့ဦးဆောင်ပြီးခိုင်မြဲသောလက်များအမည်ရှိတဲ့အဖွဲ့ကိုဖွဲ့ပြီး CDM မှာပါတဲ့ဝန်ထမ်းတွေကိုကူညီဖို့စတင်လှုပ်ဆောင်နေပြီဖြစ်ပါတယ်။ဆရာတော်ဦးသူမင်္ဂလာကို BBC သတင်းတောက်မအိမ်ခိုင်ဦးကအခြေအနေတွေကိုဆက်သွယ်ရှောက်ထားမေးမြန်းထားပါတယ်။ထောက်ပံ့ပေးတယ်လို့ဆိုတာကထောက်ပံ့ပေးဖို့ကြိုးစားနေတာပေါ့နော်ဒီလိုပြောရင်ပုံမှန်ပါတယ်အဲဒီလိုဆန္ဒရှိတဲ့အဖွဲ့အစည်းကို3-4ဘွဲလောက်ပေါ့လေသူပေါင်းပြီးတော့မှဘုန်းတို့ဝန်ထမ်းတွေအဲဒီလိုမျိုးအခက်ခဲများကြုံခဲ့လို့ရှိရင်အဲဒီအခက်ခဲကိုထောက်ပံ့နိုင်ဖို့ကြိုးစားနေတယ်လို့ဘုန်းပြောရတာကဘုန်းတို့မှာကအင်အားအပြည့်စုံရှိတာမဟုတ်ဘူးလေတင်ပါရှိတာမဟုတ်တော့အခုအဲဒီဝိုင်းဝန်းကူညီမဲ့အလူရှင်တွေကသူဖို့လူရေးတန်းရေးမှာအခုဘန်တွေကပိတ်ထားတဲ့အတွက်အခက်အခဲဖြစ်နေတယ်။နောက်ပြီးတော့ဒန်းမဲ့ပုဂ္ဂိုလ်တွေကတွားရေးလာရေးအခက်အခဲဖြစ်နေတော့ဒီကအလူငွေတောက်ခံမဲ့အဖွဲ့တော့မှအခက်အခဲနေတယ်။ဒါပေမဲ့ဖိုးလို့ဖြစ်အောင်တော့ကြိုးစားပြီးတော့ဆောင်ရွက်မယ်လို့ဆိုတော့တန်းကန်ချပြီးတော့လုပ်နေကြပါတယ်။ဒီတိုင်းနေကြပါတယ်တင်ပါဗျအဲ့တော့လေအခုဒီ CGM လုပ်နေတဲ့ဝန်ထမ်းတွေကိုကူညီပေးဖို့ဖွဲ့စည်းတော်တော်များများလည်းပေါ်လာတယ်။နေပြည်တော်မှာလည်းဖွဲ့စည်းတချို့ကလည်းဒီလိုမျိုးကူညီပေးဖို့အတွက်ကြိုးစားနေကြတယ်ဆိုတော့ဖုန်းတို့အနေနဲ့ရောဒီဖွဲ့စည်းတစ်ခုနဲ့တစ်ခု network ချိတ်ဆက်ပြီးလုပ်ဖို့အစီအစဉ်ရှိပါသလားဗျာဟုတ်ပြီလိုက်ပြီးတော့ကမ်းလှမ်းနေပါတယ်လိုက်ပြီးတော့ချိန်နေပါတယ်ဆိုတော့သူတို့တနိုင်တစ်ပိုင်းလုပ်နေရကနေပြီးတော့ဘုံဘုံနဲ့လက်တွဲနေဆိုပြီးပူးပေါင်းတာလည်းရှိပါတယ်အခုလက်ရှိပေါ့လေ CGM လုပ်နေတဲ့ဝန်ထမ်းတွေရဲ့သတင်းတွေကိုဘယ်လိုစုဆောင်းတာရှိပါသလဲဗျာအခုကတော့နေကနေပြီးတော့ဦးဇင်းတို့ message တွေပို့တာဖုန်းနဲ့ပြောတာဒီလိုပဲရှိပါသေးတယ်နောက်ပြီးတော့အခုဦးဇင်းတို့ကအဖွဲ့အစည်းကအခုမှစပြီးဖွဲ့ရတာဖြစ်တဲ့အတွက်နေကိုယ်စားလှယ်တွေနဲ့နေကအနေနဲ့အရက်ကပေါ့လေတကယ်တာဝန်ခံပြီးလုပ်မဲ့ပုဂ္ဂိုလ်တွေပြီးတော့စူးစီးနေတော့ရွေးချယ်နေတော့ပေါ့ဆက်သွယ်နေတော့ဒီအဖြစ်မဲ့ရှိပါသေးတယ်ဒီမှာတင်ပါဗျာအခုဒီလိုမျိုးရွေးချယ်နေတော့ဆိုတော့လေအခုတကယ်လို့များပေါ့လေကူညီဖို့ဖြစ်လာမယ်ဆိုရင်ဝန်ထမ်းတွေကိုဘယ်လိုနည်းနဲ့ကူညီမှာလဲဗျာငွေကြေးပဲလားပြီးတော့သူတချို့ဆိုရင်လည်းအခုဒီဝန်ထမ်းအရာကနေပြီးဖယ်ရှားပေးရရှိရလေဘယ်လိုမျိုးအရှင်ဘုရားတို့ကူညီဖို့အတွက်ရည်မှန်းထားပါသလဲဗျာဒီဦးဇင်းတို့ပထမဦးဆုံးအခုဆုံးဖြတ်ချက်ကတော့ငွေကြေးကူညီဖို့ဆုံးဖြတ်ထားပါတယ်။နေရေးထိုင်ရေးအတွက်ကတော့တချို့သူတွေကလည်းသူတို့အဲ့ဒီမြို့နယ်တွေမှာသူတို့အတွက်အဆောက်အပူတွေပေါ့လေလက်ဟာနေတာတွေနောက်အခုအသုံးပြုလို့ရမယ့်အဆောက်အုံတွေလာရောက်ပြီးတော့ကမ်းလှမ်းနေတာတွေရှိပါတယ်။အဲ့တော့နေရေးထိုင်ရေးအတွက်စီစဉ်ပေးဖို့အထိအခုလောလောဆယ်ဦးဇင်းတို့မကတ်နိုင်သေးဘူးလို့ပြောရမယ်။စုဆောင်းတော့မှရှိပါသေးတယ်။ဒီစုဆောင်းတော့မှရှိပါသေးတယ်။ငွေကြေးအလင်းအမြန်ကူညီနိုင်ဖို့တော့ကျမ်းပင်ဦးဇင်းတို့မနေ့ကစီဝေးဆုံးဖြတ်ကြတာတော့2သိန်းလောက်ပေးနိုင်လိမ့်မယ်လို့ယုံကြည်ပါတယ်စူးစမ်းကြည့်မယ်ပေါ့နော်အကယ်၍များအလုပ်ထုတ်ခံရတဲ့အဖြစ်မျိုးရှိခဲ့တယ်ဆိုရင်တော့အလုပ်ပြန်ပြရမရှိအကူအညီပေးနိုင်ဖို့အထိရည်ရွယ်ထားပါတယ်ဒါရည်ရွယ်ချက်ပါမြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ရုံးချုပ်ဖြစ်တဲ့ရန်ကုန်ရွှေဂုံတိုင်းလမ်းကရုံးကိုလည်းမင်းညာတို့ကပြည်သူလူထုကိုညမထွက်ရအမိန့်ထုတ်ထားတဲ့အချိန်ည10:00နာရီဝန်းကျင်လောက်မှာလုံခြုံရေးတွေကကြိုတင်အကြောင်းကြားမှုတစုံတရာမရှိဘဲဝင်ရောက်ရှာဖွေခဲ့ပါတယ်။ဒီလိုရှာဖွေမှုပေါ်ဥပဒေကြောင်းအရတိုင်တန်းသွားမယ်လို့လည်း NLD ရုံးကတာဝန်ရှိသူတို့က BBC ကိုပြောပါတယ်။တခါအာဏာသိမ်းစစ်ကောင်စီကိုပြည်တွင်းမှာကောပြည်ပမှာပါတရားစွဲဆိုဖို့ပြည်အောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကပြင်ဆင်နေသလိုတရားဝင်ရွေးကောက်ခံအစိုးရစီကအာဏာသိမ်းယူလိုက်တဲ့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်အပါအဝင်စစ်ကောင်းဆောင်တွေဟာရာဇဝတ်ပြစ်မှုပုံမှန်121အရနိုင်ငံတော်သစ္စာဖောက်ဖျက်မှုမြောက်တယ်လို့ဥပဒေအထောက်အကူပြုကိုရက်ကပြောလိုက်ပါတယ်။အဲ့ဒီကိုရက်ကရှေ့နေဦးအောင်ထူးကဘာကြောင့်ပြစ်မှုမြောက်တယ်လဲဆိုတာကိုပြောပြထားပါတယ်။ကျောင်းလွှတ်တော်ကိုစားပြုကော်မတီကနေပြီးတော့ထုတ်ပြန်ခြင်းထွက်လာတယ်။အဲ့မှာဘာသုံးထားလဲဆိုတော့ဤတို့ဥပဒေမဲ့နိုင်ထပ်ပြုကလက်နဲ့အားကို၍ပြည်တော်စုအစိုးရကိုဖျက်သိမ်းရန်အားထုတ်မှုသည်ပြည်ဥဆိုင်ဥပဒေအခန်း6ပါပြဋ္ဌာန်းချက်နဲ့ညီစွန်းလျက်
ဒီတော်စုမြန်မာနိုင်ငံတော်အစိုးရကိုစန့်ကျင်ကျူးလွန်သောရာဇဝတ်ပြစ်မှုများသည့်လိုရတာဖြစ်သည်လို့သူကတရားဝင်အတည်ပြုထုတ်ပြန်လိုက်တယ်အဲ့တော့အခန်း6မှာကတော့ဖြစ်ရင်ပုံမှန်121မှာဂါကြီးဆိုတာရှိတယ်ပုံမှန်121ဂါကြီးမှာဖွဲ့စည်းပုံအခြေခံဥပဒေဖြင့်တည်ထောင်ခန့်သောပြည်ထောင်စုနိုင်ငံ၏လုပ်ငန်းအဖွဲ့ကိုတော်၎င်းပြည်ထောင်စုအဖွဲ့ဝင်လုပ်ငန်းအဖွဲ့ကိုတော်၎င်းဒါကပရံလိုချက်ဖြစ်တယ်ဥပဒေတဘာဝရဇန်နဝါရီလ31ရက်နေ့အထိကဒေါ်ဆန်းစုကြည်ဦးဆောင်တဲ့သမ္မတဦးဝင်းမြင့်ဦးဆောင်တဲ့အစိုးရကဖွဲ့စည်းအုပ်ချုပ်မှုအခြေခံဥပဒေနဲ့ညီတည်ထောင်ထားတဲ့လုပ်ငန်းအဖွဲ့ဖြစ်တယ်အဲ့ဒါကျွန်တော်ရှင်းဖို့လိုတယ်ဒါပထမပိုင်းဒုတိယပိုင်းကအဲ့ဒီလုပ်ငန်းအဖွဲ့ကိုလက်နက်ဖြင့်ဖြစ်စေအခြားသောတောင်းကျမ်းသောနည်းလမ်းဖြင့်ဖြစ်စေဖြိုဖျက်ရန်အားထုတ်လျင်ဒါကအခုလက်ရှိကာဂျိုမင်းအောင်လှိုင်ခေါင်းဆောင်တဲ့အာဏာသိမ်းလိုက်တဲ့ကိစ္စကဒီပုံမှန်အင်္ဂါရထဲမှာလုံးဝကျုံးဝင်နိုင်ငံတော်သစ္စာဖောက်ပြပုံမှန်မူကြီးကိုကျူးလွန်သည်လို့ဒီလင်းပြနှံထားတယ်တခါနိုင်ငံတကာရဲ့တုံ့ပြန်မှုတွေကိုကြီးကြရအောင်ပါဥရောပသမဂ္ဂကမြန်မာအာဏာသိမ်းစစ်ခေါင်းဆောင်တွေကိုဒီမိုကရေစီကိုလေးစားကြဖို့ပြောလိုက်ပါတယ် EU နိုင်ငံသားရေးမူဝါဒပိုင်းဆိုင်ရာအကြီးအကဲ Joseph Borrell ကသူတို့အနေနဲ့စစ်တပ်ရဲ့ပြုမှုမှုကိုအသိအမှတ်ပြုဖို့မရှိတဲ့အကြောင်းပြောပါတယ်နောက်ပြီးမြန်မာပြည်သူတွေကိုလည်းဆက်လက်ထောက်ခံအားပေးသွားမယ်လို့ဆိုပါတယ် EU ဟာမြန်မာပြည်ကိုလက်နက်ရောင်းချမှုကိုပိတ်ပင်ထားပြီးဖြစ်သလိုရိုဟင်ဂျာကိစ္စမှာပါဝင်ပတ်သက်နေတဲ့အရာရှိ14ယောက်ရဲ့ပိုင်ဆိုင်မှုတွေကိုလည်းသိမ်းဆည်းထားပြီးပြည်ဝင်ခွင့်ဗီဇာတွေကိုပါပိတ်ထားပါတယ်။တခါထိုင်းနိုင်ငံမှာလည်းစစ်အာဏာသိမ်းမှုကိုစန့်ကျင်ဆန္ဒပြမှုတွေဖြစ်ခဲ့ပါတယ်။ဘန်ကောက်မြို့တော်မှာရှိတဲ့ MBK ဈေးရုံကြီးရှိမလဲထိုင်းနိုင်ငံရောက်မြန်မာတွေနဲ့ထိုင်းနိုင်ငံသားတွေထိုင်းလူမျိုးတွေပူးပေါင်းပြီးစစ်အာဏာသိမ်းမှုကိုစန့်ကျင်ဆန္ဒပြခဲ့ကြပါတယ်ခင်ဗျာ။ Mizzima ဘိုင်းရဲ့ရုပ်သံအစီအစဉ်တွေကိုနေ့စဉ်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားများအားလုံးဘေးအန္တရာယ်ပေါင်းကင်းရှင်းပြီးအခက်အခဲများကိုကြော်ဖြတ်နိုင်ကြပါစေခင်ဗျာကိုနဲ့တခြားသူများကိုဖျားနာခြင်းမှကာကွယ်ပါလက်ဆေးခြင်းနဲ့မိမိကိုယ်ကိုကာကွယ်ပါနာချေချောင်းဆိုးပြီးတိုင်းလက်ဆေးပါလူနာကိုစောင့်ရှောက်ပြီးတိုင်းလက်ဆေးပါလက်တွေညစ်ပတ်နေတဲ့အခါမှာလက်ဆေးပါအိမ်သာတက်ပြီးရင်လက်ဆေးပါအစာမစားမီလက်ဆေးပါအစာအစာပြင်ဆင်ပြီးပြင်ဆင်နေစဉ်နဲ့မပြင်ဆင်ခင်မှာလက်ဆေးပါဒရိတ်ဆန်နဲ့အညစ်အကြေးများကင်တွယ်ပြီးတိုင်းလက်ဆေးပါကိုနဲ့တခြားသူများအားဖျားနာခြင်းမှကာကွယ်ပါမင်္ဂလာနေ့ခင်ပါရှင်မြကြီးမားတဲ့ VOA စီစဉ်စတင်ပါပြီ2021ဖေဖော်ဝါရီလ10ရက်ဗုဒ္ဓနေ့မနက်ပိုင်းစီစဉ်တွေကိုဝါရှင်တန် DC မြို့ကနေရိုက်ကူးတင်ဆက်ပေးနေရပါမိခင်ပြောင်စုမှာ COVID-19 ရောဂါကူးစက်မှုအရေးပေါ်ခြေနေပေကြောင်းမြကြီးမားတဲ့ VOA ရုပ်သံစီစဉ်တွေကိုယာယီပုံစံပြောင်းပြထုတ်လွှင့်ပေးနေတာဖြစ်ပါတယ်ရှင်ဒီမနေ့စီစဉ်နေမှာတော့စစ်အာဏာသိမ်းအစိုးရကိုစန့်ကျင်ဆန္ဒပြသူတွေကိုရဲကအင်အားသုံးပြီးတော့နှိမ်နင်းတဲ့နောက်ဆုံးရသတင်းနဲ့ဒီလိုလက်နက်မဲ့ပြည်သူကိုလက်နက်နဲ့တုံ့ပြန်တဲ့အပေါ်မှာ American စစ်တပ်ဒုဗိုလ်မှူးကြီးဟောင်းနဲ့တွေ့ဆုံမေးမြန်းခန်းကိုလည်းတင်ဆက်ထားပါတယ်။ဒါ့အပြင်နောက်ဆုံးရငွေလဲနှုန်းရွှေစီနဲ့73စီစီနှုန်းတွေကိုလည်းပြောပြပေးသွားမှာပါရှင်။မြန်မာနိုင်ငံမှာစစ်အာဏာသိမ်းမှုကိုစန့်ကျင်တဲ့အနေနဲ့လမ်းပေါ်ထွက်ပြီးတော့ဆန္ဒပြကြတဲ့၄ရက်မြောက်နေ့ဖြစ်တဲ့မနေ့ကအင်္ဂါနေ့မှာတော့အာဏာပိုင်တွေဘက်ကအင်အားသုံးပြီးတော့နှိမ်နင်းတာတွေနဲ့ဖမ်းဆီးတာတွေကိုတွေ့ရပါတယ်။မန္တလေးနဲ့တခြားမြို့တွေမှာမျက်ရည်ယိုဗုံးသုံးပြီးတော့လူစုခွဲတာဆန္ဒပြသူတွေကိုဖမ်းသွားတာတွေရှိပြီးတော့အစိုးရရုံးတွေစိုက်တဲ့နေပြည်တော်မှာတော့မိသက်ပိုက်တွေနဲ့လူအုပ်ကြားတွေထိုးပြီးတော့လူစုခွဲတာရာဘာကြီးစံသားမကတကယ်ကြီးစံနေပါဆန္ဒပြတဲ့သူတွေဘက်ကိုပြစ်တဲ့အတွက်လူအယောက်20ထက်မနည်းဒဏ်ရာရပြီးတော့အသက်အန္တရာယ်စိုးရိမ်ရတဲ့အခြေအနေထိထိခိုက်မှုတွေရှိခဲ့ပါတယ်။စစ်တပ်ကအာဏာသိမ်းလိုက်လို့လွှတ်တော်မခေါ်နိုင်တဲ့နောက်မှာ NLD လွှတ်တော်ကိုယ်စားလှယ်300နီးပါးအွန်လိုင်းကနေဆွေးနွေးပြီးတော့ဖွဲ့စည်းခဲ့တဲ့ပြည်အောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH က9ရက်နေ့ရက်စွဲနဲ့ဒေါ်ဆန်းစုကြည်ကိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ရာထူးမှာနောက်ထပ်9နှစ်သက်တမ်းတိုးဖို့အတွက်ပြည်အောင်စုလွှတ်တော်ကတာဝန်ပေးရတဲ့ဥပဒေကိုပြဋ္ဌာန်းလိုက်ပါတယ်။ဒီဥပဒေဟာဧပြီလ1ရက်နေ့မှာစတင်အာဏာတည်မှာဖြစ်ပြီးတော့ဒီဥပဒေကိုတော့သမ္မတဦးဝင်းမြင့်ကလက်မှတ်ရေးထိုးထုတ်ပြန်တယ်လို့ပါရှိပါတယ်။
ညပိုင်းမှာတော့ရန်ကုန်မြို့ဗဟန်းရွှေကုန်းနိုင်အရက်ကမြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ရုံးချုပ်ကိုရဲတွေကတော့ဖျက်ပြီးတော့ဝင်စီးတဲ့အကြောင်း NLD တာဝန်ရှိသူတို့က VOA ကိုအတည်ပြုပြောဆိုထားပါတယ်။ဒီလိုလက်ရှိချိန်နေမှာထုတ်ပြန်ထားတဲ့ပုံမှန်144တားမြစ်ချက်ကိုချိုးဖောက်ပြီးတော့လမ်းပေါ်ထွက်ပြီးတော့ဆန္ဒပြမှုတွေပေါ်မှာလုံခြုံရေးနဲ့စစ်တပ်ကအကြမ်းဖက်နှိမ်နင်းတဲ့အပေါ်မှာနိုင်ငံတကာကစိုးရိမ်နေပါတယ်။လက်နက်မဲ့ပြည်သူတွေကိုပြစ်ခတ်တယ်ဆိုတာကတက်မတော်ကျင့်ဝတ်နဲ့မညီတဲ့ဥပဒေမဲ့လုပ်ရဖြစ်တာကြောင့်ဒါကိုဘလို့မှမလုပ်သင့်တာဖြစ်တဲ့အကြောင်းဆိုပြီးတော့အမေရိကန်စစ်တပ်ရဲ့ဒုမိုးမှုကြီးဟောင်းမီမီဝင်းဘက်ကပြောပါတယ်။ဟာဝိုင်ယီအာရှပစိဖိတ်လုံခြုံမှုလေ့လာရေးဌာနပါမောက္ခဒေါ်မီမီဝင်းဘက်ကို VOA မြန်မာပိုင်းဌာနမှဦးတန်းလွင်တို့ကဆက်သွယ်ပြီးတော့မေးမြန်းထားပါတယ်ရှင်။ဟုတ်ကဲ့မင်္ဂလာပါခင်ဗျ။မင်္ဂလာပါရှင်။ဟုတ်ကဲ့ဒေါ်မီမီဝင်းဘက်ခင်ဗျ။ဒေါ်မီမီဝင်းဘက်ကဒီမြန်မာနိုင်ငံနဲ့ပတ်သက်လို့ရှိရင်စစ်ဖက်ရက်ဖက်ဆက်ဆံရေးဆိုင်ရာကိစ္စတွေကိုသင်တန်းတွေပေးခဲ့တဲ့နှီးနှောဖလှယ်ပွဲတွေဥဆောင်ပြီးလုပ်ခဲ့ပေးခဲ့တဲ့သူဆိုတော့အခုမာပြည်မှာဖြစ်နေတဲ့အခြေအနေကအခုဒါလောလောဆယ်ကတော့စစ်အာဏာသိမ်းတာပေါ့နော်စစ်အာဏာသိမ်းတဲ့အပြင်ကိုအခုနောက်ထပ်ဖြစ်လာတဲ့တိုးတက်မလာတဲ့ဖြစ်လာတဲ့အခြေအနေကပါလဲဆိုတော့လမ်းမပေါ်မှာထွက်ပြီးဆန္ဒပြလူတွေနဲ့ဒီမြန်မာစစ်တပ်နဲ့လုံခြုံရေးတွေနဲ့ထိတ်တိုက်တွေ့ရမယ့်အနေအထားမျိုးရောက်နေတဲ့ဆိုတဲ့ပုံစံဖြစ်နေပြီအဲ့တော့မြန်မာနိုင်ငံမှာဆိုလို့ရှိရင်1988လို့အချိန်တုန်းကစစ်တပ်ကပြစ်ခတ်လို့ဒါလမ်းမပေါ်မှာလူတွေတေချေကြတယ်သူ့ထက်တန်ယိုတွေအကြီးအကျယ်ဖြစ်ခဲ့တယ်အဲ့ဒီအတွက်ကြောင့်လည်းဒါမြန်မာနိုင်ငံရဲ့စစ်တပ်ကိုအားလုံးကဝေဖန်ကြတာရှိတာပေါ့နော်အဲ့တော့မြန်မာစစ်တပ်ကအရာရှိကြီးတွေနဲ့ရောမြန်မာစစ်တပ်ကိုအရင်ရင်းနှီးကျွမ်းဝင်မှုရှိတဲ့အမေရိကန်တပ်မတော်ရဲ့အရာရှိဟောင်းတယောက်အနေနဲ့ပါဆိုလို့ရှိရင်ဒေါ်မီဝင်းပတ်နေအခုလက်ရှိအခြေအနေကိုဘယ်လိုမြင်လဲခင်ဗျာဒါမျိုးတွေပြစ်ခတ်မှုတွေသူ့ထက်တန်ယိုကိစ္စတွေပေါ်လာလိမ့်မယ်လို့ထင်လားကျမကတော့မဖြစ်စေချင်ဘူးเนาะအဲ့ဒါမဖြစ်လည်းမဖြစ်သင့်ဘူးကျမအတွက်ကတော့ဒီကျမတို့စင်တာမှာလာပြီးတော့တင်သွားတဲ့ဘုံမှုကြီးတွေကအရန်ပဲတော်တယ်လူကောင်းနေနောက်ပြီးတော့သူတို့တွေကအရန်လဲကြိုးစားတယ်သူတို့တွေကနောက်ပြီးတော့လဲနိုင်ငံတော်လဲချစ်တယ်လို့သူတို့ကျမတွေ့ရတယ်เนาะ so အခုအချိန်မှာကဒီလက်နဲ့မရှိတဲ့ပြည်သူလူထုကိုဗာလဲပြစ်တယ်ဆိုလို့ရှိရင်ဒီကဘာကြီးကလက်မခံနိုင်တော့ဘူးကျမတို့ရဲ့အခုဆိုလို့ရှိရင် American မကပါပဲဒီကဘာလုံးမှာပေါ့နော်ကျမတို့ရဲ့ soldier လို့ပြောလိုက်တယ် standard army yes soldier, you know professional army soldier ဆိုလို့ရှိရင်အဲ့လိုမျိုး code of conduct ကလုံးဝလို့မရဒါကျင့်ဝတ်နဲ့ညီရမယ်ပေါ့နော်ဒါသတ်မှတ်ထားတဲ့စီမံစည်းကမ်းတွေကိုချိုးဖောက်လို့မရဘူးဆိုတဲ့သဘောပေါ့ဟုတ်ကဲ့အဲ့တော့ဒီလိုကိစ္စမျိုးတွေနဲ့ပတ်သက်လို့ရှိရင်ဒါအမေရိကန်ပြည်အောင်စုမှာဆိုလို့ရှိရင်စစ်တပ်မှာဒီလိုအကြောင်းအရာတွေဒီလိုကျင့်ဝတ်တွေနဲ့ပတ်သက်လို့ရှိရင်ဘယ်လိုသတ်မှတ်ထားတာရှိလဲခင်ဗျာဒီပြည်သူတွေနဲ့ဆက်ဆံတဲ့ကိစ္စနောက်အထူးသဖြင့်ပေါ့နော်ဒီလိုလုံခြုံရေးဆိုင်ရာကိစ္စတွေမှာစစ်တပ်ကနေပြီးတော့ဝင်ရောက်ဆွတ်ဖက်ဖို့ရှိနိုင်တဲ့အခြေအနေမျိုးတွေမှာဆိုလို့ရှိရင်ဘယ်လိုတွေများကျင့်ဝတ်သိက္ခာတွေပြဋ္ဌာန်းထားရရှိလဲဟုတ်ကဲ့ကျမတို့ကိုနိုင်ကတော့ကျမတို့ရဲ့ American တပ်မတော်ကเนาะပြည်ထဲရေးထဲမှာလုံးဝဝင်ဆွဲလို့မရဘူးဟုတ်ကဲ့ဒီလိုမျိုးလုံခြုံရေးနဲ့ပတ်သက်ပြီးတော့လိုအပ်လာလို့ရှိရင်ရဲပထမဆုံးကရဲပေါ့နော်ရဲနိုင်လို့ရှိရင်ကျမတို့မှာက National Guard ဆိုတာရှိတယ်ပြည်စောင့်တပ်တွေဟုတ်ကဲ့အဲ့ဒီကဗာလဲစစ်သားတွေကသူတို့တွေကဒီလူထုကိုဘလို့အသေးချာဗာလဲထိန်းနိုင်နေဆိုတဲ့ဥစ္စာ training တွေရတာလေကျမတို့စစ်တပ်ကကြတော့တက်မတော်ကကျမတို့ထိန်းတဲ့အဲ့လိုမျိုးတွေတင်ထားတာမဟုတ်ဘူးဆိုတော့လေကျမတို့ဗာလဲဤတွင်းထဲမှာကျမတို့ဘာမှလုံးဝဝင်ဆွတ်လို့မရဘူးဟုတ်ကဲ့စစ်တပ်ကနေဝင်ဆွတ်မဲ့စားကိုဒီရဲတပ်ဖွဲ့ကနေပြီးမနိုင်တဲ့ကိစ္စတွေလိုအပ်တဲ့အခါကျလို့ရှိရင် National Guard ဆိုခေါ်တဲ့ပြည်တွင်းပြည်နယ်အရန်တပ်ဖွဲ့တွေပေါ့နော်ဝင်ပြီးတော့ထိန်းသိမ်းပေးရတာပေါ့အဲ့လိုအခြေအနေမျိုးတွေကဘယ်လုံးနေရာဖြစ်ခဲ့တယ်အခုကျွန်တော်တို့နောက်ဆုံးကြတာတော့ဒီ January လ6ရက်နေ့လောက်တုန်းကဆိုလို့ရှိရင်ဒါတော်တော်လေးကိုဒါအကြမ်းဖက်မှုကိစ္စလို့တော့ပြောလို့ရပါတယ်ဒါဆန္ဒပြတဲ့လူတွေကကိုယ်တော်တွေကိုအတင်းဝင်ကြည့်ရဲတွေအနေနဲ့ဒါကုကာကွယ်တဲ့အနေနဲ့လောက်ပဲတုံတန်ခုခံပြီးတော့နောက်ဆုံးအလျှော့ပေးလိုက်လို့ဝင်စည်းခံလိုက်ရတဲ့အနေအထားမျိုးတောင်ရှိတယ်အဲ့ဒီနောက်ပိုင်းမှာတော့National Guard Force တွေမှာတွေ့ရအဲ့ဒါပြီးတော့တခြားတော့ဒီကမဖြစ်ဘူးပေါ့နော်အဲ့တော့ဒီ National Guard Force တွေကပဲဒီ
ဒီ American ပြည်အောင်စုထဲမှာ true ချလို့ဝင်ပြီးတော့ဒီတဲ့ပို့ပြီးတော့ဆွဲဖက်ရတဲ့အခြေအနေမျိုးတွေတမိုင်းကြောင်းတွေရောရှိခဲ့လားဟုတ်ကဲ့ဒါပေမဲ့အဲ့ဒီမှာ January 6 ရက်နေ့မှာတောင်မှပဲသူတို့ဘာမှလုံးဝဗာလဲသူတို့တနက်မသုံးလိုက်ဘူးသူတို့ဘုံမဲ့နဲ့တခြားနည်းနဲ့ပဲဒီအကျန်းဖက်ဆန္ဒပြတဲ့သူတွေကိုနီးမျိုးစုံနဲ့သူတို့ပြီးအောင်လုပ်လိုက်တယ်ဟိုမြန်မာစစ်တပ်နဲ့တော်တော်လေးကိုအနီးကပ်ဆက်ဆံမှုတဲ့ဇာမအနေနဲ့ဆိုရင်ရောဒီလိုဗမာစစ်တပ်ဖွဲ့မှာဒီလိုကိစ္စမျိုးတွေကိုကျင့်ဝတ်သိက္ခာတွေကိစ္စမျိုးတွေကိုအလေးပေးပြီးတော့ပြောလာတာတွေရှိသလားခင်ဗျာဒါ1988ခုတုန်းကဟိုဖြစ်ခဲ့တဲ့ကိစ္စတွေနဲ့ပတ်သက်လို့တော့စစ်တပ်ကတော်တော်လေးဝေဖန်ခံရတယ်လူထုကလည်းဟိုယုံမုန်းတာတွေခံရတယ်ပေါ့နော်ဒီနောက်ပိုင်းမှာအမေရိကန်နဲ့ဒီလိုဆက်ဆံမှုတွေဟိုလှုပ်လာတယ်သင်တန်းတွေပေးတယ်နှီးနှောဖလှယ်ပွဲတွေလုပ်တယ်ဆိုတော့ဒီကြားထဲမှာဒီလိုကျင့်ဝတ်သိက္ခာနဲ့ညီတဲ့အမိန့်တို့ဒါဟိုဒီကိစ္စတွေကိုနားလည်နိုင်မှုဆိုတာတွေကမြန်မာစစ်တပ်ထဲမှာဘယ်လောက်ထိကြေကျန်ပြန့်ရှိကြလဲခင်ဗျာသူတို့ရဲ့ code of conduct ကိုကြည့်လိုက်လို့ရှိရင်တော့ပါပါတယ်ဒီဥစ္စာဒီကျင့်ဝတ်သိက္ခာရှိတဲ့ဥစ္စာတွေဆိုကျွန်မသမတော်သားတိုင်းလိုက်နာရမယ်အမိန့်လိုက်နာရမယ်ဗာလေ code of conduct ပေါ့နော်သူတို့မှာရှိတဲ့ဥစ္စာတစ်ခုရှိပါတယ်ပြည်သူလူထုကိုကာကွယ်ရမယ်ဆိုတဲ့ဥစ္စာရှိတယ်နော်ပြည်သူလူထုကာကွယ်ရမယ်ဆိုတဲ့ကကျွန်မပြောချင်တာကပြည်သူလူထုကိုဗာလေလက်နဲ့မရှိတဲ့ပြည်သူလူထုကိုတနက်နဲ့ပြစ်လို့ရှိရင်ဒါကတော့ပြည်သူလူထုကိုကာကွယ်တယ်လို့ပြောလို့မရတော့ဘူးနော်ဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာလက်ရှိအခြေအနေနဲ့ပတ်သက်လို့အခုဒုဒုချာချာဟိုပြောစရာဗာများရှိတယ်ခင်ဗျာဒါမြန်မာနိုင်ငံရဲ့စစ်တပ်အခြေအနေကိုနဲ့ရင်းနှီးစွာဟိုလက်ဆံနောက်ပြီးတော့ဟိုနှီးနှောဖလှယ်မှုတွေလုပ်လာခဲ့တဲ့ရာရှိကြီးတွေပါဝင်ပတ်သက်နေတဲ့အခြေအနေဆိုတော့တော့မမီဝင်းပိုင်းအနေနဲ့ဗာတွေများထပ်ပြီးပြောစရာရှိသေးတယ်ခင်ဗျာကျမကတော့ကျမတို့ center ကိုလာသွားတဲ့ပုံကြီးတွေပေါ့နော်သူတို့ကအရန်တော်တယ်အရန်ဟိုနေစူးစမ်းတယ်နောက်ပြီးတော့ဟိုနေပြည်တော်စုမြန်မာနိုင်ငံကိုလည်းကိုယ်နိုင်ငံကိုလည်းကိုချစ်တယ်အဲ့ဒီဥစ္စာဖြစ်နေတဲ့ဥစ္စာကိုအခုဒီလိုမျိုးအကယ်၍ပေါ့နော်ဒီလိုမျိုး1988လိုမျိုးဖြစ်သွားလို့ရှိရင်သူတို့ရဲ့ဂုဏ်သိက္ခာတွေအရန်မြန်မာတပ်မတော်ရဲ့ဂုဏ်သိက္ခာကြမယ်နောက်ပြီးတော့ဗာလဲပြည်ပြည်ဆိုင်ရာစစ်တပ်တွေရဲ့အတိုင်းဝိုင်းတွေမှာလည်းလူဆိုးဆိုပြီးတော့နော်လူရိုင်းဆိုပြီးတော့အထင်ခံရမှာကျမအရန်စိတ်ပူပါတယ်ဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ VOA မြန်မာပိုင်းစီစဉ်ရဲ့ရေဒီယိုနဲ့ရုပ်မြင်သံကြားထုတ်လွှင့်ချက်တွေကိုအချိန်မရွေးကြည့်ရှုနားဆင်နိုင်မှု VOA Mobile App အသစ်ကို Smartphone တွေမှာ download ယူနိုင်ပါပြီ။ Android ဖုန်းတွေအတွက်ဆိုရင် Google Play နဲ့ iPhone တွေအတွက် Apple App Store တွေမှာ VOA Burmese ဆိုတဲ့ app ကို download လုပ်နိုင်ပါတယ်။ VOA မြန်မာဌာနဆိုတဲ့ logo နဲ့ဖြစ်လို့ရှာဖွေရတာလွယ်ကူပါတယ်။ဒီ application ကနေ VOA အစီအစဉ်တွေကိုဓာတ်ရိုက်နားဆင်ကြည့်ရှုနိုင်တဲ့အပြင်ကိုနှစ်သက်ရာအချိန်တိုင်းမှာလည်းသတင်းဆောင်မတွေအပတ်စဉ်ကဏ္ဍတွေကိုနားဆင်ဖတ်ရှုနိုင်ပါတယ်ခင်ဗျာမြန်မာနိုင်ငံမှာဒီလိုနိုင်ငံရေးမတည်ငြိမ်မှုတွေဖြစ်နေချိန်မှာကမ္ဘာတစ်ဝန်းမှာလည်းကပ်ရောဂါကိုတိုက်ဖျက်နိုင်ရေးကြိုးပမ်းနေကြပါတယ်။ကိုရိုနာဗိုင်းရပ်စ်ပိုးစတင်တွေ့ရှိရာတရုတ်နိုင်ငံကတက်ခွဲကန်တစ်ခုကနေပြီးတော့လွတ်လာတာမဟုတ်ဘဲနဲ့တိရစ္ဆာန်ကနေလူစီကိုကူးစက်တာဖြစ်နိုင်ခြေပိုများတယ်ဆိုပြီးတော့ယောဂဇင်းမြစ်ကိုဝူဟန်မြို့မှာသွားပြီးတော့စုံစမ်းအပြီးမှာပဲကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကပြောပါတယ်။ Rider သတင်းဆောင်မတစ်ပုဒ်ကိုတော့နန်းလောင်ကပြပြပါမယ်ရှင်။ COVID-19 ရောဂါဖြစ်စေတဲ့ကိုရိုနာဗိုင်းရပ်စ်ပိုးဟာတရုတ်နိုင်ငံဝူဟန်မြို့မှာပေါ်ထွက်မလာခင်ကတည်းကအခြားဒေသတွေမှာသတင်းပတ်နဲ့ချီစောပြီးတော့ပြန့်နှံ့နေပုံရတယ်လို့တရုတ်ထိပ်တန်းကျန်းမာရေးတာဝန်ရှိသူတို့ကနိုင်ငံစုံမှာပြုလုပ်ခဲ့တဲ့တရုတ်တို့ရဲ့လေ့လာတွေ့ရှိချက်ကိုကိုးကားပြောဆိုခဲ့ပါတယ်။华南海鲜市场很可能是一个病毒传播。ဟူဘေးပြည်နယ်ကလင်းတို့စီကယူထားတဲ့နမူနာတွေမှာကိုရိုနာဗိုင်းရပ်စ်ပိုးရောသူနဲ့ဆက်ဆက်နေတဲ့တခြားပိုးတွေကိုလည်းမတွေ့ရပါဘူး။အခုချိန်ထိတော့တရုတ်နိုင်ငံတခြားဒေသတွေမှာရှိတဲ့တော်ရန်တိလိษံတွေစီကနေယူထားတဲ့နမူနာတွေမှာလည်းကိုရိုနာဗိုင်းရပ်စ်နဲ့ဆက်ဆက်နေတာမျိုးတစ်ခုမှမတွေ့ရပါဘူး။ဝူဟန်ရောဂါပိုးမွှားဗေဒဌာနကလည်းဗိုင်းရပ်စ်ပိုးမျိုးစုံကိုအကြီးအကျယ်စုဆောင်းနေတဲ့အတွက်သားငါးစင်းနဲ့မလန်မကမ်းမှာရှိတဲ့ဓာတ်ကွဲခန်းကနေလူတွေစီကူးစက်သွားတာဖြစ်နိုင်တယ်ဆိုတဲ့ထင်မြင်ယူဆမှုတွေလည်းရှိနေပါတယ်။ All the work that has been done on the virus and trying to ကိုရိုနာဗိုင်းရပ်စ်ပိုးရဲ့မူလဇစ်မြစ်ကိုလေ့လာတဲ့အခါလင်းတို့တွေပေါက်ပွားရှင်သန်ရာနေရာစီညွှန်ပြနေတာကိုတွေ့ရပါတယ်။ ဓ
ဒါအပြင်ကျွန်တော်တို့ရဲ့ကနဦးလေးလာတွေ့ရှိချက်အရဆိုရင်တော့ဓာတ်ခွဲခန်းကနေပိုးလွတ်ထွက်လာတဲ့ဆိုပြီးထင်မြင်ယူဆနေတာမျိုးကဖြစ်နိုင်ခြေတိတ်နေပါတယ်။နောက်ပြီးအဲ့ဒီကနေလူတွေစီကူးသွားတယ်ဆိုတာမျိုးကလည်းဟုတ်ပုံမရပါဘူး။ဒါကြောင့်ပိုးဘယ်ကနေစပြီးတော့ပေါ်ထွက်လာတယ်လဲဆိုတာနားလည်သဘောပေါက်အောင်ရှေ့ဆက်ပြီးတော့လေ့လာရအောင်မှာဖြစ်ပါတယ်။ ကိုရိုနာဗိုင်းရပ်စ်ပိုးဘလို့စတင်ပေါ်ပေါက်လာတယ်လဲဆိုတာအဖြေရှာနိုင်အောင်တရုတ်နိုင်ငံဝူဟန်မြို့ကိုတလနေပါကြအောင် WHO ကိုယ်စားလှယ်အဖွဲ့စုံစမ်းစစ်ဆေးခဲ့တာပါခီးစဉ်ပြည်တရုတ်ကျန်းမာရေးကော်မရှင်နဲ့ WHO ကိုယ်စားလှယ်အဖွဲ့တို့ကပူးတွဲပြီးတော့သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာပါလူတွေစီယောဂါပိုးဘလို့ကူးစက်လာတယ်လဲဆိုတာကိုတော့ WHO ကရှင်းလင်းပြောဆိုခြင်းမရှိပါဘူးဒါပေမဲ့လည်းကနဦးရှာဖွေတွေ့ရှိမှုအရဖြစ်နိုင်ခြေအများဆုံးကတော့ကြားခံမျိုးစိတ်တစ်ခုကနေတဆင့်လူသားတွေစီပိုးကူးစက်လာပုံရပြီးအသေးစိတ်သုတေသနပြုလေ့လာရအောင်မယ်လို့တော့ WHO ကိုယ်စားလှယ်အဖွဲ့ခေါင်းဆောင်ကပြောပါတယ်နိုင်ငံ10ခုကကျန်းမာရေးပညာရှင်10ဦးပါဝင်တဲ့တီချာလွတ်လပ်တဲ့ WHO ကိုယ်စားလှယ်အဖွဲ့ကဝူဟန်မြို့ကိုအခုလိုတွားရောက်လေ့လာစုံစမ်းခွင့်ရဖို့လတွေနဲ့ချီဆွေးနွေးညှိနှိုင်းခဲ့ရတာဖြစ်ပါတယ်။ပြီးခဲ့တဲ့မေလကကမ္ဘာ့ကျန်းမာရေးညီလာခံမှာတော့နိုင်ငံတကာကအကြီးအကျယ်ဖိအားပေးခဲ့တဲ့အတွက်နောက်ဆုံးမှာ WHO အဖွဲ့ကိုတရုတ်နိုင်ငံကလာရောက်ဖို့ခွင့်ပြုခဲ့တာပါ။ကိုရိုနာဗိုင်းရပ်စ်ပိုးဘယ်ကလာတယ်လဲဆိုတာမသိရသေးသလိုဒီပိုးကြောင့်ဖြစ်လာတဲ့ကမ္ဘာ့ကပ်ရောဂါကိုလည်းခုချိန်ထိအလူးလဲရင်ဆိုင်နေကြပါသေးတယ်။အမေရိကန် Johns Hopkins တက္ကသိုလ်စစ်တမ်းအရကမ္ဘာတဝန်းပိုးကူးခံရသူ106တန်းကျော်နဲ့သေဆုံးသူကလည်း2.3တန်းကျော်ရှိနေပြီဖြစ်ပါတယ်။ကျွန်မနန်းလောပါခုဆက်ပြီးတော့နောက်ဆုံးရငွေလဲနှုန်းရွှေစင်းနဲ့73စင်းတွေကိုပြောပြပေးကြပါမယ်။မနေ့က February လ9ရက်နေ့နောက်ဆုံးရဗဟိုဘဏ်ငွေလဲနှုန်းဟာ American ဒေါ်လာကိုမြန်မာကျပ်ငွေ1400ကျပ်ဖြစ်ပါတယ်။ရန်ကုန်မြို့ပြင်ပငွေလဲကောင်တာတွေမှာတော့မနေ့ကညနေပိုင်းမှာဒေါ်လာကို1398ကျပ်ကနေ1402ကျပ်ထိဝယ်ဈေးရှိခဲ့ပြီးတော့ရောင်းစကဒေါ်လာကိုမြန်မာကျပ်ငွေ1423ကျပ်ကနေ1426ကျပ်ထိရှိခဲ့ပါတယ်။လက်ရှိမှာတော့ရွှေဈေးကွက်ကပိတ်ထားပါတယ်။၄ရက်နေ့တုန်းကရွှေဈေးကတော့အခောက်ရွှေတစ်ကျပ်သားကို73,820,000ကျပ်ရှိပါတယ်။73စီဈေးတွေကတော့ Octane 92 1 လီတာကို685ကျပ်နဲ့ Octane 95 1 လီတာကို995ကျပ်ဈေးဖြစ်ပါတယ်။ဒီဇယ်1လီတာကတော့925ကျပ်ပါ။မန္တလေးနဲ့တခြားမြို့ကြီးတွေမှာရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါတယ်ရှင်။2021 February လ10ရက် Mizzima အတွက် VOA စင်တွေကတော့ဒီလောက်ပါပဲရှင်။ Mizzima အတွက် VOA American တန်ရဲ့တင်ဆက်မှုတွေကိုရုံးမြင့်တန်ကြားထုတ်လွှင့်မှုတွေအပြင် YouTube ပေါ်က Mizzima စာမျက်နှာဖြစ်တဲ့ Mizzima TV စာမျက်နှာနဲ့ Mizzima Facebook လူမှုကွန်ရက်ပေါ်မှာလည်းရှုစားနိုင်ပါတယ်။ Mizzima အတွက် VOA စင်တွေကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးအတွက်မင်္ဂလာရှိတဲ့နေ့ဖြစ်ကြပါစေရှင်။ Be different Mizzima Change the noche,